ဲ့မင်းသားလုံးမဲ့လူရှိရင်ကြွားခဲ့ပါခင်ဗျာမင်းသားတကယ်လုံးချင်တယ်လူမင်းသားလုံးမဲ့လူဒီမှာလူတွေနေလားဟုတ်တယ်ကျွန်တော်တယောက်ပဲခွေးပါမရိုင်းလိုက်သာမရိုင်းလိုက်သာဟဲ့မင်းဘာလာလို့မလုံးနဲ့တော့ကျွန်တော်ဘယ်ဟာလူကြီးဟာလူဘယ်ဟာလူကြီးတဲ့အသက်60ကျော်ပါပြီဩငါရက်ကအုပ်ထုတ်တဲ့လူအောင်မေးလို့ဟဲ့ကျွန်တော်ဒီဟာလာမို့အဝေးဘယ်ဟာလာလဲကျွန်တော်မျိုးပြောမေးဘယ်မျိုးလဲပေါင်းမေးဆွဲကြံ့ရက်လက်နဲ့တို့တို့လိုက်ပြီကြာလဲတို့တို့တယ်ကွေးတို့ကဖီဖီအဲ့ဒါတော့မိုးရွာလို့ကျွန်းလူထားလာရှုလူထားတာပဲမနှောင်းနဲ့မနှောင်းနဲ့ဟုတ်မင်းဝေးကြွာလာဟုတ်တယ်တရားတိုင်းတိုင်းတော့တွေးနေတူတဲ့အကိုကြီးနဲ့ကျွန်တော်တိတ်ချင်လို့တွေးချင်လို့နင်းကြီးတော့တိတ်ချင်လို့တန်တော့အကိုချီလာလာလာတန်တော့ပါရှိဟဲ့ပါရှိဟမ်းမှလည်းရှိတာပေါ့ဟမ်းချင်းဩဟမ်းချင်းကိုဒီလိုပြရတယ်လို့မင်းကဘာလို့သင်သားလဲဒီလိုပြပါကျတော့မင်းသားဖြစ်ပြီးရောမင်းသားဖြစ်ပြီးရောဟုတ်တယ်ပတ်စံနေအာပတ်စံကအပြည့်ဘမလဲရောဝေဦးနေတယ်လို့ပတ်စံနေလားမိုးရေမိုးရေမင်းပြောမှလားကောင်းမလုံးနဲ့ဘာဖြစ်လို့တော့ဦးနောက်တယ်ပြော်ပြီးဖင်ထဲဝင်သွားတယ်ဟဲ့မင်းဘာလာလို့တာလဲပြောမင်းသားလာလျှောက်လာမင်းသားလာလျှောက်တာဟုတ်ဟာမဲတနာဖို့တော့ကောင်းပါလေဒီလိုချို့တဲ့အင်္ဂါချို့တဲ့လူအားလုံးမပြောနဲ့ဆောက်ခွက်ရိုက်ပြန်အားလို့ညာဟာမဟုတ်ဘူးလေတလားလေဆိုတာမလို့တာတီချီလို့လာပြိုင်လာပြီးခဲ့တဲ့ပွဲမှာပန်းထမ်းမရတယ်ဟဲ့ဘယ်နှစ်ယောက်ပြိုင်လာလဲတယောက်တည်းတယောက်တည်းပြိုင်တာပန်းထမ်းမရတာမင်းပြောမှလားခွေးသားရဲ့ကောင်းကောင်းလို့ကောင်းကောင်းလို့မင်းဘာပညာတတ်လဲတယောက်ဆောင်တက်လားအစိုးတက်လားပြောတန်းတော့အစိုးတက်တယ်အေးအစိုးတက်ရင်လည်းတိုက်ရိုက်မယ်ဒါပဲဒါပင်နာဗမာလူမျိုးအဲဘာဖြစ်လဲဗမာတချင်းပဲရတယ်ဒါတဲ့ဗမာတချင်းလည်းကောင်းတယ်ငါတို့ဗမာပဲကြိုက်တာဟင်းသရတိန်တန်ရဲ့ဟင်းသရထုံးရင်ဟင်းသရထုံးရင်နှစ်ယောက်သလုံးမြန်မာလည်းဆိုတာဩငါတော့ဆရာလုံနေသေးတယ်ဒါပင်နဲ့တတော်ဒါနည်းနည်းလွတ်တယ်ဩစာသားလေးမေးထောက်ထောက်ပေးဩစာသားမေးထောက်ပေးကုညီမဲကုညီမဲပါရမရရင်ဒါပေးပဲဘာတို့သောင်းမိဝဲပေးမယ်တော့ဗာတည်းကဒါပေးမယ်ဆိုငါဖြင်းတော့မဟုတ်ဘူးငါနဲ့လည်းအသုံးတဲမှာမဟုတ်ဘူးကျန်တော့ခရောင်းလို့လေမဟုတ်ဘူးလေမမရရင်စေထုံးရင်သေးသွားပြီဟုတ်ပြီအဲ့တော့ဘာတချင်းဘာတချင်းလဲအသီးတရာအညာနှလုံးအသီးတရာအညာတစ်ခုအဲ့ဆိုပဲလောက်ဆာဆာလာ1 2အာဆိုးပါအရှိန်ယူနေတာဒီဘက်ကလူလဲဖြတ်တော်မယ်ခဲဆာလာမဲ့နေလို့ဒုက္ခပဲကောလောတဲ့အတန်နဲ့မထောက်နဲ့သိချင်းဆိုရဲ့သာသာဒီပဲထောင်းမှာနင်းစင်အားဆိုလို့ရပါဘို့ငါတော့ပြန်ရန်တွေ့နေသေးတယ်ဟာအာလို့ကြတာပဲခေါလောင်းသာခေါလောင်းသာပြီးတော့တညာညာပေတော့ရွာကြူရွာကြူပြီးတော့ခမ်းများလည်းစိတ်မတုံငါလိုကြတာနည်းနည်းလေးတော့ကုညီပါလို့ပြောအဲ့လည်းမျက်ခွပြင်းတော့တိုးပြာလူကြီးအာလူကြီးလေအသက်60ကျော်ဟာရွာကြူကြည့်နေမိမိအသည်ရနေတဲ့တငယ်ကြီးရဲ့တို့များငယ်ငယ်ရောဟာရအဝေလန်းစီရနေလက်ချင်းရှက်ခါပြီးရ
တလာကြတာ၏မင်းနိုင်ပါမလားမင်းတို့ငါတို့နေတော့ငါလေးလီးပါမစော်တော့မင်းမစော်တော့မပြိုင်ဘူးပေါ့ယောင်ဘယ်သွားမလို့လဲအော်အင်းကန်တဘောပေါက်တဲ့ကျွန်တော်ကမညာ9နိုင်လောက်ကငါပတ်စံပေးတာလာချိတ်ပေးပါဆိုခုမှလာချိတ်တယ်လူတင်ကြီးအောင်လုပ်တာဒါမင်းကဘယ်ရောက်သွားလဲကျွန်တော်တို့ကပက္ခသနာသူ့တွေပါတယ်ဘလို့မင်းကလည်းထိုးပေးမယ်ဒီနေ့ဟောက်ထိုးပေးမယ်အဲ့လိုဘာမဲမလို့လဲဘာမဲမလို့လဲအဲ့လိုမလုံးနဲ့ဘာဖြစ်လဲဒီနာမာတွေဖြစ်သွားတာဘာဖြစ်လဲဘာဖြစ်လဲဘာဖြစ်လဲမင်းကမမရိုင်းနေငါဘာလုပ်လို့တော့ဘာလဲဟာဟာအရှိတ်ဟာอ๋อป่าเลยป่าโอ้ดาญูปะแซ่แท้ชาเดะโลไม่ยอมเลียเตินล่ะ WAT เผลอมาตาเยဟုတ်တယ်ดอดาถั่วล่ะมีน้าล่ะบะซุบะโลกาวเนล่ะมั้ยแกๆๆเฉยแล้วไม่ชิวโมเปิ้มไม่หมองเลยอะแห่ดิจันเตินมะนานขึ้นมวยแล้วกาวมั้ยแกมีน้านอกซุเตียบะรู้ชิเลยล่ะชิตักแค่มาအာမင်းကတောက်ပလက်ပြန်ပြီးထွက်လာ။အဲမိတ်တောက်ပလက်ပြန်။စတိုင်နဲ့မလိုက်နဲ့နိုးစီနဲ့တကြားနဲ့။မိုက်တော့ကွာ။ခရီးယာခရီးရင်တို့ဖြစ်သွားမယ်။လက်ဘက်ချောက်ခတ်လိုက်ပါ။မနောက်နဲ့မနောက်နဲ့ကောင်းအောင်ပြော။ကျက်သားအားလုံးခွေးစားရရ။အယိုးတွေကြောင်ချီသွားပြီ။မနောက်နဲ့ကောင်းအောင်မင်းကြောင်ရင်တန်ရ။ကြောင်ကြောင်ရင်တန်ရ။ကြောင်ရင်တန်ရမင်းကြောင်ရင်ခန်းရိုက်ပေးမယ်။တရုတ်ဆောင်။နော်။ဟုတ်မင်းပြောကြကျွန်တော်မောင်လူခွေးကျွန်တော်နာမည်လူခွေးပါဗျာကျွန်တော်နာလူခွေးပါဗျာအဲကျွန်တော်ဖေကခွေးကြီးပါဗျာအဲစရိရှင်မျိုးတွေဟင်မေတခြားပြောမပြောဘူးလားမပြောမင်းသမီးနဲ့ပြောမပြောကျွန်တော်ဖေကခွေးကြီးပါဗျာကျွန်တော်ဖေကခွေးကြီးပါဗျာကျွန်တော်တို့တစ်မျိုးလုံးခွေးတွေကြီးပါပဲဗျာဟာများလာပြီကွာမပြောရင်မပြောမယ်ကျွန်တော်တို့တစ်မျိုးလုံးခွေးတွေကြီးပါပဲဟာကျွန်တော်ချင်းစီတုံးကြီးသွားစားလိုက်ဦးမယ်တရုံတရုံလောက်ပါခဲ့ပါဗျာတနာယူတဲ့ကောင်ကရပြီမင်းသမီးလာပါမင်းသမီးနဲ့ကမယ်မင်းသမီးမင်းသမီးကျွန်တော်မိုးပြင်းပြင်းမောင်နဲ့တွေ့ရမှာဟုတ်တယ်ဟာမိုးပြင်းပြင်းမောင်နဲ့တွေ့ရင်ကိုခန့်ပြညာတတ်ကြတယ်ဒါလည်းသိတယ်သိတယ်ကျွမ်းနေကျွမ်းနေလက်ဖြန်နေတရောင်းနေပါတယ်ဟာဟာသမီးလာသမီးမင်းသမီးလာသမီးသမီးလာခေါ်ရတာပဲပလာတာ200တန်းလောက်ရှိတယ်မင်းမျက်နှာလေဆန်ရလဲစီကစီနဲ့ဒါသမီးလာသမီးလာအဲ့တော့မင်းသမီးဒါမင်းသားမင်းနဲ့တွေ့မှာမင်းသမီးသူပဲစိုးတော့မတရားသေးဘူးခွေးကနိုင်ကြီးခြင်းနေတယ်ဒါကြတော့ရိုက်မဲ့စကားလေးဟာတချိန်ကကောလိပ်ကျင်းနေဝင်းနဲ့မေမေဝင်းတို့အကယ်ဒမီရလိုက်တဲ့ဟာပင်လာတင်ပင်နေမေပင်လာတင်ဟိုအောင်တင်ဒီမှာလေးပြောရမယ်ပထမအကမ်းမှာအကိုကြီးရဲ့အကိုကြီးညောင်ချင်မျိုးပြန်ပို့ပေးပါလားယင်ညောင်ချင်မျိုးပြန်ပို့ပေးပါလားယင်မင်းသားပြောမယ်ဒီပြန်မယ်ပြန်မယ်ဆိုတဲ့စကားကိုမပြောပါနဲ့မမြဝင်းဒီပြန်မယ်ပြန်မယ်ဆိုတဲ့စကားကိုကြားတဲ့အကိုကြီးရင်မှာခံစားပြေမာဓမြတိုက်တုံးကလည်းမဲ့မြဝင်းတို့မိမသားတွေကြီးပဲဆိုပြီးအကိုကြီးလမ်းစိတ်30တည်းယူခဲ့တာပါအများကြီးရဲ့နော်မရမရိုက်နဲ့မရအရဆရာအဲ့ဒါမှအကိုကြီးမကြိုက်ရင်မပြောတော့ပါဘူးကိုကြီးရဲ့အဲ့ဒါမှမင်းကဝမ်းသာလိုက်တာမြရဲ့ဆိုပြီးဇွတ်တနာစိတ်ကြီးလဲကြွဇွတ်ဘာမှမလုပ်ရဘူးတန်းဇွတ်တာပဲရိုက်မယ်5 4 3 2 1 go အကိုကြီးရဲ့ညောင်ချင်မျိုးပါပြောရတယ်လို့မင်းတို့ဘာထူပိုင်းလဲမသူပြောလို့ဒါတော့5 4 2 1 go အကိုကြီးရဲ့ညောင်ချင်မျိုးပြန်ပို့ပြီးပါလားယင်မင်းတို့ဘာလို့ရှိတိုင်းလဲမင်းတို့ဘာလို့ရှိတိုင်းလဲမကြီးနဲ့ကောလိပ်ကျင်းနေဝင်ရကြီးတယ်ကောလိပ်ကျင်းနေဝင်မဟုတ်မင်းကကောလိပ်ခင်လာမင်းကမူလာတန်းခင်လာ5 4 2 1 go အကိုကြီးရဲ့ညောင်ချင်မြို့ပြန်မှုပြီးပါလားယင်အတိပြက်မဲ့ပြက်မဲ့ဆိုတဲ့စကားကိုခဏခဏမပြောပါနဲ့မမြဝင်အတိပြက်မဲ့ပြက်မဲ့ဆိုတဲ့စကားကိုခဏခဏမပြောပါနဲ့မမြဝင်အတိပြက်မဲ့ပြက်မဲ့ဆိုတဲ့စကားကိုဒီလားနေလမ်းနေတယ်မင်းကကျွန်တော်နောက်လုံးမေ့နေလို့ဩဖြီးဖြီးဩတလုံးနဲ့ဩဖြီးမြို့မဲ့မေ့နေတယ်တလုံးနဲ့ဟုတ်တယ်ပြန်လို့အဲတလုံးနဲ့ပါမမြဝင်မလိန်နဲ့သုံးလုံးရှိတဲ့ခေါင်းကပြန်လို့ไอ้พอดีดูอ่ะโกตะเกราตองลงมาแม่งดิเปลี่ยนแม่เปลี่ยนแม่ซื้อไอ้ที่เปลี่ยนแม่เปลี่ยนแม่ซื้อสึกาโขคณะๆมาပြောบ่าเนี่ยแม่เหมียววินไอ้เปลี่ยนมาแม่เหมียววินโนธรรมะไตตวนแล้วเมมตาฤยีเว้ยสุบิอกุยมะเร็งแม่จิ้งเกดา
Lazat desa yuda. Desa ya baru mana merinci nak pi be. อ่าตัวไหนจะมาแต่งกับพี่พ่อตรงไหนไอ้นั่นมาไทยไอ้นั่นมาไทยนี่มึงรู้ไหมอ่านอ่านเนาะพี่อะไรไปไปมาที่ไทยเราจีฮะพาของมาที่ตองรูรูเยอะรูรูโอ้ยเนี่ยเอาเชนมีอุปยันบุบีมาลายเองพี่เปียมันเปียมันสุดเลยจะเข้ามาเปียมันเนี่ยมันเปียวเองพี่มาตรงเนี้ยแต่เดี๋ยวเลยมันเปียวเองเราไม่มาได้ยังไงสุพี่กูยังเล่นเสร็จเสร็จเลยอยู่แค่ไหนวะกูยังไม่ใจน้องมาเปียวหรอวันตาเลยทำยังไงสวย มามีล่ะมามีเลยเอ้ยจ้ามามีล่ะมามีเราจะข้ามยาวเลยนั่นเด็กนั่นหมดจะนอนสวัสดีไหมลิไม่สวัสดีนอนข้ามปู่เขาเนี่ยไม่ต้องมีอาหัวบ้านเลยเนี่ยไหมไม่น่าตะโค้งหมดนั่นเด็กไหมอาตาอุน่าเราอาตาอุน่าเราเนาะตาไปดูเลยอ่ะกูยี่บ่าวใหญ่อ่ะกูยี่เบี้ยเช่าตัวนี่ตาเลยอ่ะกูยี่เนี่ยสาบุเต้าผู้อวดตัวโตได้มาติดตีดีตัวฉันนี่ตาบ้าใหญ่วันตาไรจ้ะกูยี่เดียวรันเนี่ยสวัสดีการจะนอนสวัสดีไหมลิ นาวินอ๊ะอาตานอ๊ะนาวินไฟโฟร์ทรีทูวันโก้อะไรบ้าพี่ตาเลยตาด้วยจมไม่ชิลเลยมีเนี่ยควักอ่ะนี้เราชิลเลยอะพี่อ่ะด้วยจมไม่ชิลนี้เราชิลเลยอะพี่อ่ะด้วยจมไม่ชิลเดี๋ยวมึงบอกเมียชาวลมยุกแกมาเดี๋ยวเราไฟโฟร์ทรีทูวันโก้พ่ออ่ะพ่อมาสมะพ่อเด็กตาคุณจะรออะไรเลยกระวินด้วย ใจเมียด้วยนะพ่อเมียไปโพสต์ดูดีกว่าก็เปล่าจับไปดูเลยผีว่าตะมีเองอะโกยว่าเนี่ยเย่งาตะมีเลวตะรียันตะมียันเดี๋ยวเราจับไปดูเลยกุยว่าเนี่ยตัวตาเนี่ยเดือดเลยเลยเดือดไปยีเนี่ยในน้อยยีเราไปยาดูเดียอาเปียดเลยเอ้ยเส้นเต้นโลยีเดือดเลยมันเดี๋ยวเราจับไปดูเลยกุยว่าเนี่ย กุยเบี้ยเช่าตัวเนี่ยเลยกุยลีโตเรมาเนี่ยสาวโตผู้ได้สาวโตผู้ชาเล่ห์พะลุไอ้เนี่ยมันไปหูจะเนาะไม่พี่อ่ะเราตีชู้เนี่ยไปอะไรไรวะไปได้มาลุสกาวว่าบ้าสาวได้ทำมาเปียงกับพี่พ่อเราหนึ่งก็ไอ้มาหนิอาณาดามไม่ต้องมีเนาะสวัสดีบ้าตาบีไฟโฟร์ดูร่างกูทำมาดูเลยกุยแบบเนี่ยเองกุยเบี้ยเช่าตัวเนี่ยเลยกุยโตเรมาเนี่ยสาวโตผู้ได้ตีดีตัวเช่ามาลุบ้า วันไหนจะกูยี่สวยเอ๊ะนับบุมาแล้วเนี่ยมามีล่ะมามีเลยเดี๋ยวจะมามีล่ะก็มามีมามีเราจะข้ามยาวยังไงเนี่ยยาวด้วยมาดูเราเราจะข้ามอมูยามาเปียเนี่ยหรอง่างอ่ะลงไหมสักก็ลงแม่เต็มไปหรอมูยาเปียเนี่ยเฮ้ยนี่เป็นส่วนหนังอาโก้จะข้ามมาส่วนยาเลยมูยาตูเปียเนี่ยตะกันอาลงใจเนาะตูบ้าตูลงไม่ได้จะน้องเวมาเปียเนี่ยยาเลยเราส่งข้างใหญ่ไหมเราส่งข้างมาโบว์เนี่ยยามูลาไหม ไอ้ยังก็ใจเราเต่าเลยหรือเปล่าเจ้าดันเราเต่าเลยหรือเต่าเป็นไรไหมไอ้ยามยามฮ่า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 อีกุยเป็นวันดีจะเดี๋ยวเต่าพูดรู้โหร้องออกมาเต่าอะไรไม่เอาใส่นาเราเต่าเนี่ยอีกุยไม่เอาเป็นว่าแกไม่เอาพูดรู้โหร้องออกมาเอาอะไรไม่เอาใส่นาเราเปล่าเลยไอ้เช่นมาไม่ต้องมีอ่ะเปล่าไงสมมติเราเป้าสักชิ้นจะใส่ใหญ่ไหมว่าที่แค่นี้เราเสียไหมที่อยู่สองเนี่ยเลย งานเป็นดีแล้วเนี่ยไม่ถึงเอากว่ากูบอกกูจีเจ้าเลยป้าไม่ไม่เลยป้าใหญ่เด็กอ่ะตะโกนใหญ่เนาะป้ากวัยอยู่เนี่ยมาอุตะโกนด้วยเลยเขาอีเปียเปียตัวป้าตัวมันสิตัวเองแท้มาเขาอ่ะปู่ตรงลงมาตัวเราเขาเมียวดิตัวดูมาเลยอุตส่าห์ใครนะยาวีน้องดูมาเลยยายงานแล้วเนี่ยยายเราไปแล้วเนี่ยไม่ยายเนี่ยเราไปแล้วก็งับพี่โอ้ในสาวในเราไปงับพี่เราเลยมันเอาซาเราเลยมันงามเอาใช่ไหมเนาะตะโกนเนาะไปโฟร์ทรีทูวันโก กูยังไม่เช่าตัวนี้เลยป้ามาเราไม่สู้ดึงนี่เอาเต้าที่กาไปถ้าเลยได้จะไปหรอเบี้ยบอกว่าจะไปทุบอะไรก็ไปโฟร์ทรีทูวันโก้เจ้ามาใจลมมาเต้าเราเต้าเด้อเต้าเองเราเลยไหมเราไม่ใช่เราไม่ใช่เฮ้ยเด้อเด้อเซฟเยอะเด้อเด้อมาตาเด้อเราเลยไหมเราไม่ใช่ตู่เจ้างานที่เด้อเราไม่ใช่โมบิลที่เราเลี้ยงโมบิลที่เราเลี้ยง อะไรไม่รู้อ่ะดีมาย้ายเลยนะนอกอนาคตมาหมดบุได้ใช่ไหมเย้เจ้าเราเราเลยดูเสพยาเราเราเลยดูเต้าเปล่าไม่ยามยามยาอุ้งเงี้ยอุ้งเงี้ยกุยยัดดิเต้าลาบยามีลาเดี๋ยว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 เด
ဟိုတော့မတော့ပြီနဲ့အခုလည်းမတော့ဘူးဟုတ်တယ်လောက်လိုက်မယ်
မင်းသမီး तू ကလေအရရမ်းမှုနေတော့ तू ပြောချင်တာပြောမှာမင်းကိုကရိုက်ဆရာရှိတဲ့ဆက်ချစ်ဆိုင်ပဲရိုက်ဟာမဟုတ်လေကိုကြီးထိမ့်မိတာမဟုတ်လေဟဲ့မတတ်ပြတာဟာဟာလေဟာရှိုက်ပါမရဲ့ကျဲလဲစမ်းပါမြဲမြမချင်တဲ့ဒေဝဆိုရင်အကိုကြီးညတော့ဟိုဒီမှာတစ်ဖက်ချင်တယ်ရိုက်လိုက်စမ်းပါမြဲရိုက်လုံးကလုံးကလုံးမင်းပထွေးရထိတာကွာဟောမသိจิตตอดရှင်ป้องတို့ခင်ဗျာကျွန်တော်กีตะซาโซခင်မဝင်းရေးသားစီစဉ်တင်ဆက်လိုက်တယ်လပြင်းကြငုတ်တူဆိုတဲ့ဇာပြင်းမငုတ်တူပြင်းမငုတ်တူကဲမောပြေဟိုဒီလိုလုံးလုံးနဲ့မောပြေဟဲ့ကဲသမီးဟောနားနားလက်ဆောင်လေးပေးလာတာရှိတယ်သမီးတို့เนาะခဏလေးအမဘေးရောက်လဲထုတ်ပေးမယ်ဆိုဘေးရောက်ပါလဲဟောလာပါလာပါလာပါဦးချင်ရစားပြီးတော့လက်ဆောင်ပစ္စည်းတွေလက်ခံနေတယ်เนาะမပြန်ငင်လာပင်းတော့ပြန်တော့မှကိုခင်နိုင်တို့ကိုဒိန်းအောင်တို့မောပြေမောင်တို့ရော့ဆိုလို့ကတော့မယူဘူးလားဘာဆောင်ယူမှာမဟုတ်เสมนูเบ้ส่งนี่มั้ยแกคุณน่ะอถุกะเลอถุกะเลไปมั้ยไปโอ้มาลาไปลาไปลาไปเราတို့ก็เลยญาติตรงอ่ะเนาะเราတို့ตะไงญาติเดียวกันนี่พี่တော့ไอ้ไอ้โพเดมัดตู่มัดจูญีอ่ะเนาะชวยใหญ่โพเดใส่อ่ะนี่ไปโซเดียวแต่เราတို့ไอ้ขอว่าดิโอเคไอ้ขอไปแล้วโลเลนี่ไม่ใช่อกงลงปะโซดิไปดิปะโซดิเตชาแผ่นจิတော့อัฐสินนี่แหละอะไรกันน่ะครับตะไงไปไล่ตาป่ะเราโปเคไลน์โอ AIDS โอเคသမီးဒီဇိုင်းလာဒီဇိုင်းနာကိုမျိုးလိုင်ရသမီးတွေတဲ့ဘရာစီယာနှစ်ထည်နော်ဝေဆုံးလေးအဲနောက်ပြီးတော့ကျွန်တော်တို့စိန်ဝေဖူးပိုးတဲ့တက်ကလည်းပစိုးထည်စီပေးသေးတယ်ဒီနေ့ပစိုးနှစ်ထည်စီရတယ်နော်ကဲသမီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မွန်ပြေအခုလိုစကိုင်းမျိုးကြီးကိုတကယ်ကိုထူးခြားလာတဲ့ထူးခြားတဲ့ပွဲပါစကိုင်းနှစ်900ပြည့်ပွဲမှာမွန်ပြေတို့အမှုပညာနဲ့ပါဝင်ခွင့်ရတဲ့အတွက်လူချင်းမင်းများအားလုံးကျေးဇူးတင်လိုက်သူများအားလုံးအားလုံးကိုကျေးဇူးတင်ပါတယ်လို့ဒါပြည့်သမီးကပြည့်ဆက်ကအောင်ဟုတ်တယ်မဟုတ်ပါဘူးကြီးကအော်မူပြေဟာဒီမူပြေလေးအောင်ကနေပြီဆိုတဲ့ချင်းလေးနဲ့မူပြေလေးတော်ကနေပြီမူပြေရှင်ကြီးနဲ့မိွာဟုတ်လားမူပြေလေးတော်ကနေမဟုတ်ဘူးလေအမင်းမြတ်တာတဲ့အေးမင်းဘလောင်းမလဲနဲ့ဟောလားကဲသမီးပြည့်သက်တည်းကတောင်းမှန်နေပါတယ်မူပြေမတ်တက်ရက်ပြပါတဲ့နော်မတ်တက်ရက်နေလေဟုတ်လားဟောမသိမတ်တက်ရက်နေမှာကဲဟုတ်ပြီပြည့်သက်ချိုးနှုတ်ဆက်ပါမယ်ရှင်အေးဟုတ်ပြီသမီးကဲမူပြင်းငင်းငင်းခိုးစင်ခါချိုးမိုင်မိုင်ကကွေအမေတီတီမောပြီလေအရွေရောက်ခါကောင်းလဲဆိုပြန်တော့ညနေခါရီရတီအမှုပညာစုလို့ဒိန်မယောင်နဲ့ကလွယ်မယောင်ခက်တာစကားအစိုးအထာတော့မှငါတေမတီရာတိမတက်တာဟုတ်ပါဟုတ်ပါအေးအေးဆရာနဲ့အခါနီးနီးလေးပရခန်အမေမြစ်တာနားလေလာရကျိုးစားလို့ချာချက်မှတ်တာတင်အေးချေခေါတာဘေးညာပြောင်းကောင်းကောင်းရဲ့ကိုလည်းပါမင်းသမီးတို့ကတ်အားဖြင့်တဘီအစလက်ခံတည်ယူကြစမ်းတဘီဆရာကတင်ကြရဲ့လားဘောဆလိုက်တကယ်တွေ့တယ်ခေါက်ထွေးအကရဲ့လေဟုတ်ပါဟုတ်ပါဘုံပြေဘောပြေအမောပြေနှကုတ်တန်လေးချင်းပြေမပါဘူးဗျာခမ်းကောကာရီစုံဟဲ့လေစီတီကာလာတော်မကျူလာလူယုံမောင်ထွေးမကျူလာလူယုံမောင်ထွေးချွေပူမြင်းရဲ့လေးခွာပဲရှာတဲ့ပြေရလေးချွေပူမြင်းရဲ့ခွာပဲလက်ထိမလေး
ခလုံးရုပ်ကတော့လုံးလုံးဟဲ့လုံးမရုပ်ဘာလဲနိုင်စမ်းဟဲ့ဘယ်နဲ့ဘယ်နဲ့ပြန်ငါးတက်လုံးနဲ့အမေကောင်းများခက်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 နော်အင်းကလက်ခုတ်တန်းလေးနဲ့လောက်ပါဦးဒါပန်းသာအင်းသမီးငါကြောက်လဲညီမသမီးလေးလို့ပေါ့ဆရာရွှေရုပ်ရှင်ရိုက်တော့လဲအလွမ်းမင်းသမီးလေးဟုတ်ကဲ့မျိုးစုံရတယ်မှန်မှန်မှန်ပါချင်းနေလဲဆိုရဒါဒီမျိုးဒီမျိုးအားလဲချင်းနေလေးပါဟုတ်ကဲ့စိတ်မကောင်းလည်းမဖြစ်ပါနဲ့ဘာဖြစ်လို့တော့ပျော်ပွဲရွှင်ပွဲကြီးလုပ်နေတဲ့အချိန်မှာဟုတ်ကဲ့အာကုသို့တရင်လေးတစ်ခုကြားလိုက်ရတော့စိတ်မကောင်းလည်းမဖြစ်ပါနဲ့ဘာဖြစ်လို့လဲဒါကျင်ညာခိုင်းလို့ကျင်ညာရတာပါကျွန်တော်တို့စိတ်လည်းမကောင်းတစ်ဖွဲ့သားလုံးနဲ့စိတ်မကောင်းပါဘူးဘာဖြစ်လို့လဲဗိုလ်ချုပ်အောင်ဆန်းတည်သွားပြီဟာဘာယောဂါလဲကောဘာမှိုင်းလိုက်လားဘယ်သွားအိတ်လဲခုမှသိရလားမသားအငင်းတွေငါမလဲတောင်းဝင်ကြတာကကျွန်တော်တို့ရဲ့အမအကြီးလို့လည်းပြောလို့ရတယ်ကျွန်တော်တို့ရဲ့ဆရာသမားတွေပါဟုတ်ပါတယ်နော်ပရိသတ်တွေအများကြီးချစ်ခင်နှစ်သက်စွာအားပေးခဲ့ကြတဲ့အချိန်တုန်းကငင်းငင်းတော့အောင်မြင်ကြကြခဲ့တယ်မင်းသမီးနော်မမနန်းခင်မွေကဲလက်ခုပ်တန်းလေးနဲ့ချိုးဆိုပေးပါဦးခင်ဗျာအလကားရဲ့လက်ခုပ်ဒီပဲဒီကြဆာလုတ်ဖွေလို့ရတယ်ဗျာအမမနာကြဘူးဒါဘလို့မကြည့်တော့နိုင်สุดอกออกมานี่นี่ไงก็มาตั้งมาทาเลยเราพวกเราเนี่ยอย่าจ่อเลยแม่ทมิฬไม่ง้าบ่าวเนาะโมปิดมาอ๋อนมันนั่งเข็มมวยรู้เก้โอเคพ่นฉะไล่จ้าซอยเอพ่นฉะไล่พ่นฉะไล่มาไอ้เป็ดทายตึกนี่ก็ขัดได้ก่อนมาเลยลูกขึ้นเลยยามาเยพ่นฉะไล่จ้าซอยเอโกโก捡来的老马捡来想拍拍爷爷龙啊爷爷龙啊好龙啊妈阿喵喵龙地路啊妈我的好啦这这不不给啦ဟုတ်ကဲ့ကျမနဲ့အဖူစာရေစက်မပါမုံဖြစ်ဖြစ်နဲ့မင်းမင်းငလာဆောင်ရမမနိုင်ညရင်တောင်ကလေးလာဟုတ်ကဲ့ညရင်မိုင်ညရင်တောင်ကလေးလာဟုတ်ပါလားအလူရှင်ပထံကပေါ်လာရကောင်းများမိုင်ရှင်ကိုရှင်ပြူလာတောင်ရှင်ပြူလာအာရှင်လူရွက်ကြောင်ခက်နေလားမင်းရှင်ကိုခြိုက်လို့ရဲ့ဟုတ်လားခြိုက်လို့ရဲ့မောင်လေးရေမိုင်နှစ်ခုနှစ်ရာပြည့်စကိုင်းရွှေမြို့တော်ကြီးရဲ့ဟုတ်ကဲ့အနှစ်ခုနှစ်ရာပြည့်တဲ့နေ့မှာအလူပညာရုပ်ရှင်သဘင်ဂီတဟုတ်ပါအလူပညာညီကိုမော်တော်မများပေါဝင်စုစည်းပေါင်းစပ်လှုပ်ရှားအပ်တဲ့ကောင်းမြတ်တဲ့တမိုင်းတမိုင်းခပြီးမော်ကွန်တင်ခဲ့ပါပြီမိုင်းနော်ဒီတမိုင်းရေးထိုးတဲ့ခါမှာတို့ညီကိုမော်တော်မတွေဒီတမိုင်းနဲ့မှာပေါဝင်ခွင့်ရတယ်ဝမ်းမြောက်စရာပဲမိုင်းအဲ့ဒီခါမှာလဲပထမဦးဆုံးတို့အနေနဲ့အဖိုးနဲ့တော်ရှင်ဇာတင်ရေးခဲ့တဲ့အခုအမဆိုတဲ့ချင်းကတော့ခစ်တင်ဝိတာခာ။ဩဟုတ်ကဲ့ခင်ဗျ။နော်။အဲ့ဒီဝိတာခာချင်းကလေပါတီမမရင်ကိုသူ့တိတ်ချစ်တယ်။သူ့ရဲ့ကောင်လေးကဟုတ်ကဲ့။ငယ်ငယ်ကလေးကလေပါတီမမရင်ကိုပိုးတာ။ဩ။ပိုးတာလေပါတီမမရင်ကိုမရဘူး။မရဝဲနဲ့တခြားမိန်းမတစ်ယောက်နဲ့ရ။အဲ့ဒီမိန်းမတစ်ယောက်နဲ့ရတော့လက်သူ့မှာသားလေးမွေးတယ်။
အဲ့ဒီမွေးတဲ့သားလေးကတခါလေးပါတီမမြိုင်ကိုပြန်ကြိုက်ဩအဲ့တော့လေးပါတီမမြိုင်ကဘလောက်နုနေသလဲဘလောက်နနေသလဲဟုတ်ပါဟုတ်အဲ့တော့အမကြီးကလည်းဘဲအရွယ်ရောက်ရောက်အခုဆိုရင်အသက်40ကျော်ပြီကဲအခုထိကအောင်မယ်တောင်ဝင်းဆွဲတဲ့အချိန်ထိမကြီးကကအောင်မယ်လှမ်းရှားနိုင်တယ်အနုပညာလေးလှမ်းရှား40ကျော်ပြီတမန်တရားကြည့်ပါမပြည့်စည်သေးပါဘူးရိုးရိုးတင်းတင်းကရင်3လနေအေးစေးပဲတပိုက်ဆိုရင်တပိုက်ပဲဒီမှာလာပြီမမကကျင်းလာမော်လေတပိုက်မှာတော့မရတော့ဘူးအမျိုးကြီးမလို့တပိုက်မှာအဲဒီတပိုက်ကြီးနားကြောဖြတ်မယ်ဟာဟာမလို့ပါနဲ့ကွာငါဖုန်းကြီးဝတ်ပါမယ်ဂျိန်းအန်ဂျက်စိန်တိုင်းနဲ့ပိုးတဲ့တိုက်နန်းခင်မွေးအတွက်5000ဟုတ်ကဲ့လူရှင်တော်တွေအတွက်5000ကဲခုံကြီးပါတယ်မကြီးကျေးဇူးအိမ်ဒီမှာလေးကျမရဲ့တငယ်ချင်းမှာကျောင်းနေပဲမန္တလေးမြို့73ချောင်းမှာကျောင်းနေပဲတငယ်ချင်းဟုတ်ကဲ့ခင်ဗျာကြီးနေတာကိုကျေးဇူးတင်ပါတယ်ကျေးဇူးပါတယ်အဲ့တော့ဒါဆိုရင်တငယ်ကြီးကြီးစန်းအတူဆိုရင်အဖွားကြီးကိုစိတ်ကလမ်းရှိတယ်လာမလာမလာထုတ်လိုက်ပြေးလိုက်တယ်ပြန်ထည့်လိုက်တယ်ဟိုစိတ်လောက်ကပြန်ပေးမလားလို့ကိုတငယ်ချင်းအဲ့တော့မေရှင်ကိုမေရှင်ကိုချိန်လို့ရဲဟုတ်ကဲ့ချိန်လို့ရဲဟုတ်ကဲ့အဲ့ဒီအကြည့်တွေပေါ့ငါဘူရာမအထုပ်ကြီးမေ့ကြံခဲ့တာမင်းကနေရာကကြံနေကြပါကွာလိုင်းလိုင်းဟိုနေရာလူလူဟန်ကိုတဖို့ပြောင်းလို့ကောင်းမောင်းနဲ့ချမထောင်လာရွေလူလို့ထင်မပေါ်နဲ့ထွားလုံးလို့မောင်းပါလားမင်းမြင်တော့ပါလူဟန်ကိုတဖို့ပြောင်းလို့ချမချောင်းလာကျဲလူလို့ချင်မမနဲ့ထွားလို့လို့မောင်းလာလာချစ်တဲ့ပြောလာရှက်စရာပဲစိတ်တဲ့ပြောလာရှက်တာပါပဲချမအသက်40ပြောတော့လေကိုကိုမယုံနိုင်ပါနဲ့ချမမကြီးရဲ့ဝိတာကညီလေးရတောင်းလာနေပါညနေတယောက်ကိုမြောက်ပြန်ရောတော်တော်လာတဲ့ကိုအပေါအသေးဆွေးလျောင်းအမြဲတမ်းချပါစရာအဲ့ဒါနမေကဲမင်းတို့ရောနတ်ခင်ဝတ်ရလက်ခုပ်တိုင်းနဲ့ချီးမြှင့်ပေးပါဦးခင်ဗျာဟုတ်ပါရှင်ဆရာတင်အမွေမမအဖေဦးရှင်နဲ့ဒေါက်ကင်းဆန်းတင်ရဲ့အမွေဟုတ်ကဲ့ခင်ဗျာဟောအမကြီးကနိုင်ခင်အေးဘွေကနေမမမရလာကြည့်ဦးချမ်းတို့ကိုဝင်းမောင်တို့ဟုတ်ကဲ့တခါမိုးပြေတို့အော်ခင်လေတို့ဒိန်းအောင်လို့လဲပါတယ်ဒီနေ့တော့ငါမောင်နေငါညီမတွေဘွေကိုလာကြည့်မယ်ဆိုပြတော့မိုင်းနိုင်ခင်အေးလဲလာကြည့်တယ်ဟုတ်လားရောက်နေလားအကိုကြီးဦးညွန့်ဝင်းရဲ့ဟုတ်ကဲ့သမီးတွေသားတွေလည်းလာကြည့်ကြတယ်ဟုတ်ကဲ့ခင်ဗျာအနုပညာမိသားစုတွေစုံလင်စွာကိုအင်းရတင်ပြအဲ့တော့အမရအဖွားကြီးဖြစ်တဲ့ဒီကောင်းမယ်လို့ဝါသနာတတ်မရဘူးလေကောင်းမယ်အဲ့တော့အမေအိုးကြီးရဲ့သူစိတ်ပါရီကိုလဲမဆွဲလာဟူ
ไอ้หลุดทะชินน่ะเลยจ้ะแค่ไหนแล้วทะชินสู่จินน่ะโกอตาเนี่ยโกหลุมมงมะขันมาเนี่ยกัวตองมามาเนี่ยโหตะไงเนี่ยเมียเลยเมียคันไหนสู่มาโหลเมียมาแล้วเนี่ยโหตะไงเนี่ยเมียเลยเมียคันไหนสู่มาโหลเมียมาแล้วเนี่ยโหตะไงเนี่ยเมียเลยเมียคันไหนสู่มาโหลเมียมาแล้วเนี่ยโหตะไงเนี่ยเมียเลยเมียคันไหนสู่มาโหลเมียมาแล้วเนี่ยโหตะไงเนี่ยเมียเลยเมียคันไหนสู่มาโหลเมียมาแล้วเนี่ยโหตะไงเนี่ยเมียเลยเมียคันไหนสู่มาโหลเมียมา
ောက်ရှိတယ်လေပါဗျမင်းတယောက်တည်းဖောက်ဆိုလို့မရအောင်ဟာဆိုတော့ပါဗျမင်းလည်းဆိုရင်ဆိုမဆိုနေတားလို့မရမရဘူးဆိုဟမဲသူ့ပဲကြောက်နေရမှာလို့ဆိုရတယ်ဆိုအမလီကြပါရဲ့အညီလေးမြန်မာတန်လေးပါမြန်မာတန်လေးကျွန်တော်မြန်မာတန်လေးတို့အကြိုင်မဆိုတော့အတူလေးတို့ပါပဲတာတာကြီးပဲပြပြမိမိရဲ့ကျင်းလာတော့ငါစတဲ့ဝီဦးလေးကိုတုံးလာသမီးချက်ပြုံးစာတော့လို့နေလာခဲ့တယ်ရက်တွေလာတွေဒုံလုံးကသွားတော့ตาတွေသမီးတွေအချစ်တွေရဲ့တူဝခဲ့ရတယ်ဒီပြည့်မိမိရဲ့ကျင်းသာတော့ငါစလဲဝင်ဦးလေးကိုတုံးပါသမီးချက်ပြုံးစာတော့လို့အလိုရည်လာလေဗျာကျွန်တော်အကောင်းဆုံးနေလူရှိလို့လေကျွန်တော်တကယ်တေချာအဲ့တချင်းလို့ကျွန်တော်အရန်ကြိုက်လို့ပါဗျာတကယ်တော့ကျွန်တော်စုံခွင့်ပြပါတယ်ဒါမှမဟုတ်အဲ့ဆိုလေကော်ဒါပိုက်ပဲဆိုလိုက်ပါမယ်ကော်ဒါပိုက်ပဲဆိုလိုက်ပါမယ်ဇလေဝင်းဒီအိုကလုံလောက်မှုကိုမပေးဆွမ်းနိုင်နဲ့သားတွေသမီးတွေအကုန်လုံးစားနိုင်ရေးတွေရှင်မငါအိုးဒီဝဲပြပြောတပါခွင့်呀木彪呀没跑呀木彪呀没跑呀木彪爸爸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 လူရှင်တော်၄ယောက်ရှိတာကို तू ကအရင်ဆုံးပဲဘာကောင်မှမသိရေညှောက်ကစပင်ကဘဲပင်ကင်းနဲ့ကဲအဲ့တော့ပြည့်တက်ကြီးတတညိုကြောလေးဒိန်းအောင်ဆိုတာနားထောင်ကြည့်လက်ခုပ်လေးပြီးပါအဲ့တော့လက်ခုပ်တာများရင်မဆိုတော့ပါဘူးမဆိုပါနဲ့မဆိုပါနဲ့မဆိုပါနဲ့ဆိုမယ်ဆိုမယ်ဆိုမယ်မင်းလားမလောက်ချက်လားမင်းမလားမင်းမလားမင်းမလားဆိုမယ်ဒိန်းချင်းလေးရတော့ဆိုမလားဆိုမဆိုမဆိုမဲ့ဒေချင်းလေးရတော့နာတော့နာတော့ဟုတ်ကဲ့ကျေးဇူးတင်ပါမဆိုရသေးဘူးမင်းမထွေးရမဆိုရသေးဘူးမဆိုရသေးဘူးအဲ့တော့ပြည်သားများဒ
ကျွန်တော်တို့ထင်ဟောကောင်းတော့မဆိုးရသေးဘူးဟုတ်လားဟုတ်တယ်အဲ့တော့ဘေးတက်ကြီးဒီပေါ်ခွေထဲတော့တိုင်မယ်နော်ကျွန်တော်ရန်ကောက်မနှောင့်နဲ့မနှောင့်နဲ့ဖျက်လိုက်လို့စနေတော့မှဖင်ပက်လက်လန်သွားမယ်အဲ့တော့လက်လန်လာငါမဟုတ်ဘူးမိုးပြေးမအောင်မေးကြီးခေတို့ကြီးအဲ့တော့ကျွန်တော်ဆုံးမဲ့တေးချင်းကတော့မိုးဦးကာလမှာဒီဒီမြုပ်နော်ရှင်ဘွက်တွေထားနေတဲ့အတွက်ကျွန်တော်ရွှေမိုးလေးရညူတယ်ဆိုတဲ့တေးချင်းလေးကိုနားတော်တာဆင်မေးပါခင်ဗျာdo wa kaum ma kwe shwe mu ni ri nyu ro chi chi mo ge ra ri oh shwe mu ni ga nyu re wa do wa kaum ma kwe shwe mu ni ri nyu ro chi chi mo ge ra ri oh shwe mu ni ga nyu re mo li de pwe pwe ywa ro de pwe pweตุ๊กโกลงเอาโมไปบ่ะเปียอะลุ้ลงนี่เด้อเปียใส่เป็ดลุเนาะโมลีตะป่วยป่วยยัวรอยูมีเยตะดิยาเรโมเนดิหลอกตุ๊ดติเตชาโมดาดาวะผิดโมลีตะป่วยอ่ะบ่าหลอกมีเฮางาตันโบไปเปอร์ฟอร์แมนซ์ตาซ้อมเนี่ยโมลีนี่ตะป่วยป่วยยัวยะเรโมลีตะป่วยป่วยยัวซะแล้วหลุดเด้มะล่ะซาตาเปี่ยงมูลีตะป่วยป่วยวาซัวกาวมากวนเนี่ยปูดาวะเนี่ยปูดาปูดาเววาซัวกาวมาเนี่ยปูดาล่ะตับเพลโลมาตาตอตะลีนโมกะซินโจตอตะลีนนี่บะซนเตยได้ชาไม่ใช่ฮะซับเปียนะป่นเนมะตะป่นเนะโทไล่มะหุเตซับเปียนะเนาะมะป่นเนะตะป่นเนะโทเอโทดิกาวมาอัญญาลอเดตอนมูลีกะวงไนยัวรอมาตางาโรงอะไรเลิกท่าล่ะยะเด้ดาน้อมแช่มั้ยซอตีเด้ตะตะตู้ไปไอ้ตะยีหยองลุบไปไล่ตาตู้ละตะล้อชาลุไม่ยะเด้ปิสิบาสิมะแลยะดิชั้นเป้บุ๊ชั้นเป้บุ๊ดาซอยละตะล้อชาลุไม่ยะละกอกกะเลยโกไซด์ดอกะนากะกะนาสงนี่พล้วๆเลยพล้วๆนิ่นนี่จ้ะยันดีไกลอ่ะหลูเนี่ยตัวเนี้ยทุกข์ยากอย่างยีเลยล่ะเตชาจิมีตัวตรงนี้หมูตัดตาเนี่ยไม่ดูล่ะกะเยกะยายนี่เนี่ยไม่ดูล่ะย่าได้ซาวนินพวยๆเลยสรอภูอย่างอหม่งนี่ลาหลุดตัวแล้วแชมเป้ปุ๊กที่ไม่ยောက်ไล่ย่าได้ตูลุ้มๆไม่ย่าได้นี้ดิอันตรายสินอกตะชิ้นตะปุ๊กเฮ้มีบ่งปวยมาสุกาเวกาป๊องผ่องญาณเนี่ยเปียวชวยมวยละกะญากะม้องเนี่ยชุหลุไม่ส่งเนี่ยมงเทพโจ๋วยมีบ่งแววๆสุกาวิอะบ้องบ่ปี้ปี้โอ้ปี้วะงามาบ่สิอูนาคินเวอบวาพุนาคินเวอบวาพุอาลุเมอินเทอร์เน็ตก็ตัดละเดะตะเรนนี่ตะคูเปียวบะยะซิอ่าบ่ผิดแหมเลยกวาใส่มะกาวลงอาจี้โลบะโอเคจี้ซูเนี่ยก็จาบิบ่เปียวจินโลจี้เนี่ยดาอ่าบ่ผิดโลนายงานยี้เปียวดาหมดป่าวอ่าบ่ผิดโลเลยวัลละโกตะยုတ်ติ้งทวาบีมาเทนเน่มันตะลิมาฉีชุบนี่แหละผิดต่อเมลูวัลละโกตะยုတ်ติ้งทวาบีเด้บาปิ๊ดลุติ้งทวาล่ะเน่สุบเปี่ยวลุบตองมะลุ
မနှောက်ပါနဲ့ဗျာတေချာပြောစမ်းမေသားလာလာရင်ကိုလုံးမဲသေးကုန်ကွာမသားအိုးမဲနဲ့ငါလှုပ်သွားပြီအင်းငါခိုင်းနာတော့ကို sorry ပါမခိုင်းနာတော့ကိုဝင်လိုက်တယ်ဝင်လိုက်တယ်ဆောင်းအောင်စီပြောင်းလာတော့၃နောင်ရှိရ50ပဲဘဘွေနန်းတော့ရှင်ဆရာတင်ဟူးစခိုင်းနာတော့ယူဘဘွေနန်းတော့ရှင်ဆရာတင်ရှင်စင်ကရေးခဲ့တဲ့ဒီပါစကားကြီးဆိုတာဘလို့ဖြစ်လာတော့မောင်လေးပြောစမ်းအိုးတော့ကလုံခဲ့တဲ့နေပေါင်း900ရောက်ကစူရာတန်ဘောကမဟာတန်ဘောကအိုးဖောင်ကြီးနဲ့မျောလာမျောလာတဲ့ခါမှာစကိုင်းဖြစ်မဲ့ဒီနေရာကိုရောက်တော့စစ်ပီးတဲ့ဘင်ကကိုင်းနေအဲ့ဒီကိုင်းကိုလှမ်းယူပြီးတော့စကိုင်းမျိုးကိုစတည်ရတယ်လို့လည်းပြောတယ်အဲ့တချို့ကြတော့လဲဒီနေရာဦးရမီကြီးမြင်းလေးဆိုင်စုံတဲ့နေရာမှာတဲ့ဟုတ်ကဲ့အောက်မှာကြောက်ကြောရှိကြောက်ကြောရှိတယ်ဘေးမှာဆေးကလမရှိဈေးပြောရင်နဲ့တစ်ခွိုင်နေမေဘလို့နောက်နေစိတ်ကလမဘေးနားမှာမစေးတဲ့ကလမလည်းရှိတယ်တော်တော်နံပါတ်အဲ့ဒီကြောက်ကြောရှိတဲ့ခါတော့ဒီအရှိရနဲ့အနောက်ကိုစီးစင်းလာတဲ့မြေကျောမှာတဖြည်းဖြည်းနဲ့စပြီးတော့ညီကလေးက၄ကိုင်းတပွဲကိုင်းသွားတဲ့အတွက်စကိုင်းစကိုင်းကနေစကိုင်းလို့လည်းခေါ်တယ်မသိရင်မပြောပါနဲ့ကွာတကယ်ကြတော့စကိုင်းစကိုင်းဘာကြောင့်စကိုင်းလဲဘာကြောင့်စကိုင်းဘာကြောင့်စကိုင်းလဲဘာကြောင့်စကိုင်းမြင်းမှုမဟုတ်လို့စကိုင်းတမန်မုံလွာဟိုဘက်နဲ့အမေမနောက်နဲ့မနောက်မော်လေးထောင်နန်းတော့ရေပေါ့အမကြီးတို့ဘဘွေးနန်းတော်ရှင်ဆရာတင်များချစ်ခင်ဦးမယ်ဆိုရင်ဒီကနေ့ဟာအနှစ်900ပြည့်မလို့ဘဘွေးတာရှင်ချင်းနေရေးဦးမှာဘဘွေးနန်းတော်ရှင်ဆရာတင်နာရှိခဲ့မယ်ဆိုရင်ဟုတ်တယ်2015မဲထည့်လို့ရဟာဟောခုကြတော့အမတို့အမှုပညာမျိုးဆက်တဲ့ညီကောင်မတို့မနေပောင်ဝင်ဆင်းနေကြတယ်ငါကချော်မှာဆိုလို့နော်မစိတ်တော့ရှင်းပြလို့တော့မဟုတ်ပါဘူးဩမလေးဘလို့မသားတော့လေအမစကားပြောတဲ့အချိန်မှာဖြတ်ဖြတ်ပြောတာစိတ်မရှိနဲ့နော်မစိတ်ရှိရင်ဖုံးဆက်နော်အဲ့အမှုတွေပဲရှင်းနေရတာဒီကောင်အဲ့အမှုတွေပဲရှင်းနေရတာမကြီးအမတန်ပြောစရာကောင်းနေဟုတ်တယ်နော်အမကြီးကကျမတွေဆိုပေမဲ့အမကြီးတို့နောက်မှာကျွန်တော်တို့အကိုဆရာဖြစ်တဲ့ကိုကြီးနော်ကိုကြီးနဝင်းကိုရိုင်းနဝင်းကိုရိုင်းဒါရိုက်တာလုတ်ထားတဲ့ဝတ္ထုကတော့ဆရာချင်းဦးညိုကဲဆရာချင်းဦးညိုရဲ့ဝတ္ထုကိုဟုတ်ကဲ့ဇာညုံခွဲပြီးတော့အကိုကြီးကိုနဝင်းကိုရိုင်းဒါရိုက်တာဖြစ်စီစဉ်တင်ဆက်တာနဲ့အတိတ်သမိုင်းမြို့စကိုင်းဆိုတဲ့စကိုင်းမြို့ရဲ့သမိုင်းရာဇဝင်ကိုအမတော်လူပညာညီကုံမတော်မတွေပါဝင်ကပြကြအောင်မယ်အမတန်ခမ်းနားလာတဲ့အော်ဘရာကြီးပေါ့ဘသူမှမသိသေးပါဘူးအဲ့ဒီဇက်ထဲမှာကိုခင်လိုက်ဝင်ကပါမယ်ခင်ဗျာလက်ခုပ်လေးနဲ့အမေကမကလိုက်ရပါဘူးဒီနေ့တော့ကျွန်တော်ကိုခင်လိုက်ရဘယ်ဘက်လက်ကဒါညာဘက်လက်ကထီထီတာနှလက်နဲ့ပိဿတ်ထဲကနေချီးစားထွက်ပြီးတော့တစ်ပုံနှစ်ပုံလောက်စီပါမရိုင်းနိုင်ဘူးနော်ဟုတ်ကဲ့ဖဗီကပြကြအောင်မေဒီပွဲဖြစ်မြောက်အောင်ငါဖက်ဘက်ကနေပြီးတော့ဟုတ်ကဲ့ဆရာတော်ရှင်စေကိနဟုတ်ကဲ့ပါနော်တိပိကဆရာတော်ဒီဆရာတော်များရဲ့ကြီးမှုဆောင်ရွက်တဲ့ပုံပါဟုတ်ကဲ့ခမတို့အမှုပညာညီကိုမောင်မောင်များကိုလမ်းညွှန်တာကတော့နော်မတို့မန္တလေးမြို့ရဲ့အထင်ကြီးဖြစ်တယ်ဟုတ်ကဲ့ကျောင်းဆင်းစီတို့မြတ်ကြီးရဲ့ဘုရားတကာဦးဆုံးတဲ့မိသားစုဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီခုလိုနော်ခေါ်ယူပြီးတော့ကာပြခွင့်ပြုတဲ့အတွက်စကိုင်းမျိုးသူမျိုးသားတွေနဲ့လည်းတွေ့ဆုံရသလိုအမတန်ရေးပါလှတဲ့ပွဲတော်ကြီးတွေဝင်มาလည်းပါခွင့်ရခဲ့ပါတယ်။သမိုင်းဆိုရင်ညာလို့မရအောင်မောင်လေး။ဟုတ်ကဲ့ခင်ဗျာ။နော်သမိုင်းဆိုရင်ညာလို့လည်းမရဘူး။ဟုတ်ကဲ့ခင်ဗျာ။ဒီသမိုင်းမှာဒီအမှုပညာရှင်တွေပါဝင်ပြီးဆိုရင်နောက်နှစ်ပေါင်းများစွာအခု900အနည်း800ပြည့်ကြရင်ဟုတ်ကဲ့။နောက်မျိုးဆက်တဲ့900ပွဲတော့ကဘသူတွေကတ်သွားတာဆိုတော့သမိုင်းကပီးထဲမှာတို့ပါသွားပြီမောင်လေး။ပါသွားပြီနော်။ဒါကြောင့်ပါဝင်ဝင်ပြုတဲ့စကိုင်းမျိုးရောသူမျိုးရောသားများနဲ့စကိုင်းမျိုးမိမျိုးပါများနော်မင်းဝန်တောင်ရုပ်ကကျေးဇူးရရှင်ဆရာတော်တန်ဃာတော်များကိုလည်းဥတည်ပါတယ်ဗျာနော်ဒါကြောင့်နောက်မှလည်းအမကြီးတို့ထူးခြားဆုံးဆုံးရှိပါတယ်တင်ဆက်မဲ့အစီအစဉ်များချန်ရှိတဲ့အတွက်နော်ကျွန်တော်တို့မပြောရသေးတဲ့အထင်ပါတယ်တဦးကြံနေပါသေးအဲ့ဒါတော့ကျွန်တော်အချားလူမဟုတ်ပါဘူးကျွန်တော်ရဲ့ညီလေးလို့ချစ်ရတဲ့ညီလေးလိုင်ဝါအောင်သူကစတင်ဆက်သွယ်ပေးတာပါညီလေးကိုလည်းကျေးဇူးတင်ပါတယ်လို့နော်ကျွန်တော်တို့ဒီမှာကပ်ပြီးအောင်လို့နော်ကျေးဇူးတင်တိုက်တဲ့သူများကိုကျေးဇူးတင်ပါတယ်နော်အမကြီးတို့ရဲ့အဝတ်စားများကိုအော်ပရာမှာပါဝင်တဲ့ဝတ်စားတွေဟုတ်ကဲ့ခင်ဗျအမကြီးတို့အခုအငင်ခမ်းမှာဝတ်တဲ့ဝတ်စားတွေကိုဒီစကိုင်းမျိုးကကျော်နော်နာဝင်းရွှေရွှေပူတဲ့တက်ကနေမကြီးတို့ကိုမြစ်တာများစွာနဲ့စီစဉ်ဆောင်ရွက်ပေးပါတယ်ဟုတ်ကဲ့ပါမိတ်ကအလှဆင်ကတော့ဟောတိုက်တိုက်ဆိုင်ဆိုင်ကြီးစားတိုက်တိုက်ဆိုင်ဆိုင်မိတ်ကကတော့မန္တလေးကမိုင်းတကယ်ချင်းလေးချောစုခေရဲ့အလှပများဖြစ်ပါတယ်အဲ့တော့ချစ်တဲ့အပြိတ္တများကိုနောက်ကခန်းနာတဲ့အော်ပရာအစီအစဉ်ကြီးကိုတင်ဆက်ချင်ပါတယ်တင်ဆက်ပါဦးအဲ့ဒီအတွက်အငြိမ်ငြိမ်းဖို့ဒီညနေနဲ့တပါနဲ့တပါတော့မြစ်တရက်ခံတောင်းမှရင်2015မှာကျန်သမျှစီသမျှတွေမြမပြည်သူပြည်သားများအောင်နိုင်ကြပါစေစကိုင်းမျိုးတော်သူမျိုးတော်သားများလည်းကျန်တိုင်းစီတဲ့အောင်ကြပါစေရောင်းမဝဝပွင့်လန်းပါစေပွင့်ရှုလာကြတဲ့အပြိတ္တများဒီလည်းက
တန်နိုင်စီတိုင်းအောင်မြင်ကြပါစေလို့ဆန္ဒပြုဆုမွန်ခြင်းနဲ့လင်္ကာကျော်စွာဘာဘာရွှေမောင်ဦးတင်မောင်ရဲ့အောင်ပါစေဆိုတဲ့တေးလေးနဲ့အငြိမ်းနှမ်းမှနှုတ်ဆက်ပါရစေလားရှင်နှုတ်ဆက်ပါရစေကျွန်တော်တို့နော်ကျွန်တော်လူကြီးများရောမဆုမနေမထိုင်မှသာရှင်ဟာတနေအောင်ခင်တိုင်းဒိန်းအောင်လို့ခုလိုလဲဖွင့်လို့ပါနော်အောင်ပါစေတပည့်လူနဲ့လေရွှေရဲ့ကြောင်လို့တောင်စုပါချွေကဘာပြင်းပြည့်တဲ့လူလူအားလုံးချမ်းသာချမ်းသာစေချမ်းသာလေလားပါစေလားဟေးပါစေပါစေတပည့်လူနဲ့ချွေငွေခလူနဲ့လေရွှေရဲ့ကြောင်လို့တောင်စုပါချွေကဘာပြင်းပြည့်တဲ့လူလူအားလုံးချမ်းသာချမ်းသာစေချမ်းသာပါစေပါစေမြန်မာနိုင်ငံမတမ်းမေလိုရဆန္ဒပြေဝစေအောင်ပါစေမြန်မာနိုင်ငံတော်မလေးမင်းတစ်ခဲကုန်လေလေပိုင်းရှိလေလောကစီရတာမတမ်းမေလိုရဆန္ဒပြေဝစေအောင်ပါစေလက်ခင်မွေးရဲ့စေတနာမြတ်တာတွေဝေးချာမိခါချွဲမြန်ကြီးတိုင်းမောင်ချာလီဟိုင်းအောင်ပါစေစီဝါကြောက်လာကြတဲ့ကိုပြေရှိပြီများကြောက်တာကတော့များဒီလိုရှင်ဆရာကပြောမှဆိုမိမထိုင်တာမရှိဘူးတစ်တော့မတင်မဲ့ချစ်တော်ဝင်ကြပါအာသာရှင်အောင်ကြည့်နေတဲ့ပုံစံနဲ့ဒီကနေ့ဒီမှာလေးသိချင်တော့ဤချစ်တဲ့တပောင်းအစီတန်လို့ရမယ်ပြည့်စုံတော့ပူကြပါစေခင်ဗျာရွှေရေချမ်းလောင်လို့လေရွှေရေချမ်းလောင်လို့လေနောက်နေနောက်နေလေကောင်းမြတ်တဲ့မောင်တင်မြစ်တာဝေးဝေးကျွန်မချမ်းသာကြပါစေရှင်။အိုဘရာကိုဆက်လက်ရှုစားနိုင်ကြပါပြီရှင်။ဆလေဝင်တီအိုကလုံလောက်မှုကိုမပေးဆွမ်းနိုင်နဲ့သားတွေသမီးတွေအကုန်လုံးစားနိုင်ရေးတွေရီမန်းငါအိုးကြီးဝဲတပြောတပါခွင်စားလာတဲ့အခါယောမြူစရာရာမှုပြေရာမေးပါရာမှုပြေရာဒေးလာရာမှုပြေဟောတယ်ဘာမှငါပြောင်းမှုပြုတ်ရောင်းတာလေလူရှင်တော်ကြီးကတိတ်မကိုက်လို့ဟောမင်းအဲ့လိုလားဟုတ်တယ်လေငါတချင်းဆိုတော့တက်တက်ဖြစ်တာပေါ့ပြတ်တာမဟုတ်မင်းကမဆူနဲ့လို့ပြောတယ်လေဘာလို့ဆိုတာလဲအမမဲနဲ့တော့မသားအဲ WAD ဖေလို့မလားမဆူဘူးကွာမဆူနဲ့လူရှင်တော်၄ယောက်ရှိတာကို तू ကအရင်ဆိုမယ်ဘာကောင်မှမသိရေညောင်းကွာသပင်ကဘဲဖင်ကင်းနဲ့ကဲအဲ့တော့ပြိတ္တကြီးတတညိုကြောလေးဒိန်းအောင်ဆိုတာနားထောင်ကြည့်လက်ခုပ်လေးတီးပါเออไอ้เราละข้องตาหมายไม่สู้တော့ပါဘူးမဆိုပါနဲ့မဆိုပါနဲ့မဆိုပါနဲ့ဆိုမဆိုမဆိုမင်းလာမနောက်ချက်နဲ့မင်းမနောက်မင်းမနောက်မင်းမနောက်ဆိုမဲ့ဒေချင်းလေးရတော့ဆိုမလားဆိုမဆိုမဆိုမဲ့ဒေချင်းလေးရတော့နောက်တစ်ပုတ်နောက်တစ်ပုတ်ဟုတ်ကဲ့ကျေးဇူးတင်ပါမဆိုပါသေးဘူးမင်းမထွေးရမဆိုပါသေးဘူးမဆိုပါသေးဘူးအဲ့တော့ပြေးတာများကျွန်တော်တို့တင်အောင်ကောင်းတော့ကောင်းမဆိုပါသေးဘူးဟုတ်လားဟုတ်တယ်အဲ့တော့ပြေးတာကြီးဒီခွေတင်းတော့တိုင်မယ်နော်ကျွန်တော်ရန်ကောက်မနောက်နဲ့မနောက်နဲ့ဖျားရလိုက်လို့စနေတော့မှဖင်ပက်လက်လန်သွားမယ်။ဖိုက်တော့လက်လန်တာငါမဟုတ်ဘူးမိုးပြေးမှအမေကြီးခီလို့ကြီး။အဲ့တော့ကျွန်တော်ဆုံးမတဲ့ချင်းကတော့မိုးဥကာလမှာဒီဒီမြုပ်နော်ရှင်ဘတ်တွေထားနေတဲ့အတွက်ကျွန်တော်ရွှေမိုးလေးရညိုတယ်ဆိုတဲ့တဲ့ချင်းလေးကိုနားတော်တာဆင်မေးပါခင်ဗျာ။
โมลีตะพั่วพั่วยัวรอตะพั่วพั่วตุ๊กโกละวองโมไปบ่ครับอลุลุเลยเด้อครับเซ็งเป็ดลุเนาะโมลีตะพั่วพั่วยัวรอเปลี่ยนเมยตะเดียวเลยโมลีดิเราตุ๊ดดิเตชาโมราดอกครับโมลีตะพั่วอะบ่าละเมียงาตั่นโบเปปาร์ฟอร์แมนซ์ปาร์ฟอร์แมนซ์โมลีดิตะพั่วพั่วยัวยาเด้โมลีตะพั่วพั่วยัวซะละลุเด้มะล่ะซาตาเปี่ยงมา มอเลดบัวบัวซัวกอมมากวยเนียปูดาบัวเนียปูดาบัวบัวซัวกอมมาเนียปูดาล่ะตับเพลลงมาตาตอตะลีนโมกะซินโจตอตะลีนนี่ประซนเตยได้อาชาไม่ใช่ครับซับเปียนะปุ๊ดเนี่ยมาตะปุ๊ดเนี่ยทูไล่มาโหดงับเปียนะเนาะมาปุ๊ดเนี่ยตะปุ๊ดเนี่ยทูให้ทูดิก็มาอัญญาเลยเด้อโมลีก็วงในยัวรอวงในยัวมาตา ငါတို့ကလည်းလှုပ်ထားတာရတယ်ဒါနောက်ချက်မယ်ဆိုတာတိတယ်တက်တက်သူ့ကိုပိတ်တက်ကြီးအောင်လှုပ်ပေးလိုက်တာသူကလက်တလုံးရှာလို့မရတဲ့ပစ္စည်းပါရှိမလဲရပြီရှမ်ပယ်ဖို့ရှမ်ပယ်ဖို့ဒါဆိုရင်လက်တလုံးရှာလို့မရဘူးလက်ခုပ်ကလေး ကိုဆိုင်တော့ ကနာကကနာစောင်းနေဖွဲ့ခွဲလေဖွဲ့ခွဲနင်းနေကြရန်ဒီ ไก่อ่ะหลูเนี่ยตัวเนี้ยทุกข์ย่องยีเลยล่ะเตชาจิมีตวยตรงนี้หมูตัดตาเนี่ยมาดูล่ะกะเยกะยายนี่เนี่ยมาดูล่ะย่าเด้สองเนพั่วๆเลยสรเอาผู่ยาวอมุ่งนี่ล่ะเลิกตัวละแชมเป้ปุ๊กที่ไม่ยောက်ไล่ย่าเด้ตูลุกลุไม่ย่าเด้นี้ดิอายชื่อนอกตะชิ้นตะบုတ်เฮ้มีบုံบวยมาสุกาวีกาป้องผ่องญาเนี่ยเปียวชวนเวละกะญากะมงเนี่ยชุลุไม่ทรงเนี่ย มงคลเกณฑ์โมจวยมีบုံแววแววสุกาวิอะป้องบ่มีมีโอ้เปียวว่างามมาไม่สิอูนาเกณฑ์เวอบ้าพุนาเกณฑ์เวอบ้าพุอารมณ์เอ็นเตอร์เน็ตก็ตัดละแต่ดิเนตะคูเปียวไปได้อ่ะบ่ผิดแต่มะเลยกว่าเสิมะกาวลงอาจิโลว่าโอเคจี้ซูนี่ก็จาไปไม่เปียวจินโลจี้นี่ล่ะอ่าบ่ผิดเลย วัลละโกตะยုတ်ติ้งทวบีอะเทนเนี่ยมันตะลิมาฉิชุบนี่แหละผิดต่อมั้ยลูกวัลละโกตะยုတ်ติ้งทวบีเด้บาผิดโลติ้งทวล่ะเนี่ยสุบยุบลุกตอมมะลูกมะนอกมาเลยเปียติชาเจอซะเมตตาละลายกูโลเมเตกูกูอ่ะมะตาอู้เม้งเนี่ยงะลุกทวบีเอ็งครับสไกนราโกซอรี่บาสไกนราโกเอ็งเล็กเปียเอ็งเล็กเปีย ဆောင်းအောင်ရှင်းရငါနဲ့ပဲဘဘွေနန်းတော်ရှင်ဆရာတင်ဟိုးစကိုင်းနရာယူဘဘွေနန်းတော်ရှင်ဆရာတင်ရှင်းစဉ်ကရေးခဲ့တဲ့ဒီပါစကိုင်းဆိုတာဘလို့ဖြစ်လာတော့မောင်လေးပြောစမ်းအိုးတော့ကလုံခဲ့တဲ့နေပေါင်း9000ရောက်လောက်ကစူရာတန်ဘောကမဟာတန်ဘောကဟောဖောင်ကြီးနဲ့မျောလာမျောလာတဲ့ခါမှာစကိုင်းဖြစ်မဲ့ဒီနေရာရောက်တော့စစ်ပီးတဲ့ဘုံကကိုင်းနေအဲ့ဒီကိုင်းကိုလှမ်းယူပြီးတော့စကို
ောက်မှာကြောက်ကြောရှိ
chao chao shi de be ma sei ka le ma shi zi pyo yin ne tik khwa ne ya me blo nao ne sei ka le ma be na ma ma sei de ka le ma le shi lo lo na ma ne a ri chao chao shi de ka da di a che ya ne anak ko si sin la de mye jaw ma ta phie phie ne sa pi do yin khle ya le kai de kwe kai twa de twa sa kai sa kai ya ni sakai lo le kho de ma ti yin ma pyo ba ne kwa de ke ja do sakai sakai ba chaung sakai le ba chaung sakai ba chaung sakai le ba chaung sakai mien mu ma ho lo sakai ta man le mong lwa ho ba ne a me ta ta ma naw le ma naw mong le thong nan na da ye po ama yi lo ko boi nan na shin sia tin ya chit ke au ma sui di ka ne ya a ne khon ya pye mo lo ko boi da shin chin ni ye au ma ko boi nan naw shi sia tin na shi ke me so yin ho de 2015 me the lo ya ha ဟုတ်ခုကြတော့အမတို့အမှုပညာမျိုးဆက်တဲ့ညီကောင်မတို့မနေပါဝင်ဆွေးနွေးကြတယ်ခါချော်မှာသလိုနော်မစိတ်တော့ရှင်းလို့တော့မပါဘူးဩမလေးဘလို့အမသားတို့ကလည်းအမစကားပြောတဲ့အချိန်မှာဖြတ်ဖြတ်ပြောတာစိတ်မရှိနဲ့နော်မစိတ်ရှိရင်ဖုံးဆက်နော်အဲ့အမှုတွေပဲရှင်းနေရတာဒီကောင်အဲ့အမှုတွေပဲရှင်းနေရတာမကြီးအမတန်ပြောစရာကောင်းနေဟုတ်တယ်နော်အမရီကကျမရီဟုတ်ကဲ့ဆွေးပြမယ်အမကြီးတို့နောက်မှာကျွန်တော်တို့အကိုဆရာဖြစ်တဲ့ကိုကြီးနော်ကိုကြီးနန်းဝင်းကိုတိုင်းနန်းဝင်းကိုတိုင်းဒါရိုက်တာလုပ်ထားတဲ့ဝတ္ထုကတော့ဆရာချင်းဦးညိုကဲဆရာချင်းဦးညိုရဲ့ဝတ္ထုကိုဇာညုံခွဲပြီးတော့အကိုကြီးကိုနန်းကလည်းမဲ့မြဝင်းတို့မိန်းမသားတွေပဲဆိုပြီးအကိုကြီးလမ်းစိတ်30တဲယူခဲ့တာပါအများကြီးနော်မရမရိုက်နဲ့မရရဆရာအဲ့ဒါမှအကိုကြီးမကြိုက်ရင်မပြောတော့ပါဘူးကိုကြီးရဲ့အဲ့ဒါမှမင်းကဝမ်းတာလိုက်တာမြရဲ့ဆိုပြီးဇဝတနာစိတ်ကြီးနဲကြွဇဝဘာမှမလုပ်ရဘူးတန်းဇဝတာပဲရိုက်မယ် 5 4 3 2 1 go အကိုကြီးရဲ့ညောင်ချီမြို့ဘာပြောလဲလဲလို့မင်းတို့ဘယ်သူထူပိုင်းလဲမသူပြောလဲရတော့ 5 4 3 1 go အကိုကြီးရဲ့ညောင်ချီမြို့ပြန်ပို့ပြီးပါလားယင်မင်းတို့ဘယ်သူရှိတိုင်းလဲမင်းတို့ဘယ်သူရှိတိုင်းလဲမရှိနဲ့ကောလိပ်ကျင်းဝင်းကရှိတယ်ကောလိပ်ကျင်းဝင်းမဟုတ်မင်းကကောလိပ်ခင်လာမင်းကမူလာတန်းခင်လာ 5 4 3 1 go အကိုကြီးရဲ့မြောက်ချင်းမြို့ပြန်မှုပြီပါလားယင်အတိပြက်မဲ့ပြက်မဲ့ဆိုတဲ့စကားကိုခဏခဏမပြောပါနဲ့မမြဝင်အတိပြက်မဲ့ပြက်မဲ့ဆိုတဲ့စကားကိုခဏခဏမပြောပါနဲ့မမြဝင်အတိပြက်မဲ့ပြက်မဲ့ဆိုတဲ့စကားကိုဒီလားနေလမ်းနေတယ်မင်းကကျွန်တော်နောက်လုံးမေ့နေလို့ဩဖြီဖြီဩတလုံးနဲ့ဩဖြီမြို့မဲ့မေ့နေတယ်တလုံးနဲ့ဟုတ်တယ်ကြားလို့အဲတလုံးနဲ့ပါမမြဝင်မလိန်နဲ့သုံးလုံးရှိတဲ့ခေါင်းစလုံးကြားလို့ไปโบดีดูโกตะเกราตองลงมาไม่มีดีเปลี่ยนมาเปลี่ยนมาสุดะเอ๊ะดีเปลี่ยนมาเปลี่ยนมาสุดะสึกาโกขณะๆมาเปียวบ่แน่มะเมวินเอเปียนมามะเมวินโดดะมะไตตวนแลไม่มะตาดิอีเบ้สุบิอกุอีมะเร็งแม่จิ้งเกดาล้านไส้ตะเซอยู่ดาตะเซอ่ะบ่าโลมามะเร็งจิ้งดาทีเบ้ฮะบ่ามาซ้ําเลยตั๋วไดตามาแตงกะปี้โพดอนไอ้นามาทายไอ้นามาทายนี่นุมิเยอ้านาอ่ะเนาะเปลี่ยนลงไล่มาไปดิมาพี่ไดตาอจิฮะบ่ากองมันไม่ดิตองโลโลเหมี่ยวโลโลကိုကြီးရဲ့ညောင်ချင်းမြို့ပြန်ပို့ပြီပါလားယင်ဒီပြန်မယ်ပြန်မယ်ဆိုတဲ့စကားကိုမပြောပါနဲ့မမြဝင်းယင်ပြန်မှာတမက်တိုက်တော့လည်းမမြဝင်းလို့မိန်းမသားတွေပဲဆိုပြီးအကိုကြီးလမ်းစိတ်30တဲယူခဲ့တာပါကိုကြီးမကြိုက်တော့မပြောတော့ပါဘူးဝမ်းသာလိုက်တာမြရဲ့ဇွတ်မမီလာမမီတယ်ထေချာမမီလာမမီတယ်မမီနောက်တစ်ခါပြောရရင်နောက်တစ်ခါမကျွန်တော်ဇွတ်လိုက်မယ်လေမဇွတ်နဲ့နောက်တစ်ခါပို့ကောင်းတယ်မင်းသမီးကဟိုဘက်လက်နေမယ်မင်းသားတခုံးပေါ်လက်တင်မယ်အတောင်နာတော့တောင်လာတော့တော့ဒါဘာလို့လဲယင်အကိုကြီးပါညရယ်အကိုကြီးဘယ်လျှောက်သွားနေတာလဲယင်အကိုကြီးညစားဖို့တောက်ဖို့အတွက်တောထဲမှာတစ်သီးတွေသွားရှာနေတာပါညယင်ဝမ်းသာလိုက်တာအကိုကြီးရဲ့ပြောတာနဲ့ဇွတ်ဒီကကျွန်တော်ဇွတ်မယ်နော်ဇွတ်ပြီလာပြီနော်ဟုတ်ကဲ့အတန်နော်လာပြီ 5 4 3 2 1 go အဲ့ဒါဘာဖြစ်တာလဲဒါအတွေ့အကြုံမရှိလို့မင်းရခွက်ကကြီးတော်ချီနေရပြီအတွေ့အကြုံမရှိဘူးကြီးတော်ချီနေရပြီအတွေ့အကြုံမရှိဘူးဒီအမှုပေါ်မင်းက6လုံးမျိုးကန်ရမှာပြန်လို့5 4 3 2 1 go ဖုတ်ဟာဘာမဆိုမဖုတ်တယ်ဒါခုတလောအဲ့ဒါလေးလေးဂရင်းတွေ့အချိန်ပြည့်တွေ့တာပါမင်းက5 4 3 2 1 go ပြန်လို့ဒါဘာလို့လဲယင်ဖီပါသမီးရင်အကိုကြီးပါများယင်ငါသမီးလေးကိုတရီရတယ်တရီမရလေကြားလို့တော့သူလေအခုရတယ်သူ့တန်းနဲ့တူအောင်လို့လိုက်တယ်မရည်နဲ့ဒီတော့ရည်တော့ဘရလူတွေကအားပြက်တယ်အေးလေအစင်သေးလို့ရည်တယ်လို့လို့ပါတယ်ကြားလို့ဒါဘာသူလေကိုကြီးပါမြားရေကိုကြီးပဲလျှောက်သွားမြားလေကိုကြီးလေ
တယ်မှာညဆော့ဖို့တုတ်ဖို့ဒါရှိစားဖို့ဆော့ဖို့ရှာလိုက်ပါလို့အေးပြဲမပြီးဘူးကျွန်တော်ကမင်းပြောသလိုတီရှူးတွေပဲအလေးလိုက်ဝယ်ပေးတာမလို့စော့ဖို့ပါစော့ဒါကြမပြရင်ကပြိဖုတ်တော်နေကြအဲ့မှနေအာနာတာမင်းသမီးရဲ့နော် sorry ပါဒါပြီ5 4 2 1 go ဒါဘာသူလဲအကိုကြီးပါညရဲ့အကိုကြီးပဲရှောက်သွားနေရလေဝိတော်တဲ့မှာညစားဖို့တောက်ဖို့အတွက်တတိတွေသွားရှာမလို့ပါအိုးဝမ်းသာလိုက်တာအကိုကြီးဇောအေးနာဘူးမနောက်နဲ့မမ်းမိလားမမ်းမိတယ်ဒေချာမမ်းမိလားကောင်းမမ်းမိတယ်မမ်းမိနောက်တစ်ခါပြောင်းရိုက်မယ်ညသွားပြီညသွားညသွားပြီမလို့တော့နောက်တစ်ခါအမှုရမပြနေတော့ငါငါလုံးမယ်စကလုံးမဲ့တင်ပြီးတော့အမူရပြားပြားမင်းကြီးပဲဇွတ်နေငါကိုတခါမဇွတ်ရတယ်ရတယ်အမူရသူပြောတဲ့တခါအားလုံးကြားရနော်သူပါသူလုံးမဲ့တယ်ကျွန်တော်ဝင်မပြနိုင်နဲ့ရတယ်နောက်ဆုံးခန်းရိုက်မယ်နောက်ဆုံးခန်းမှာဘောအောင်နေအရမ်းမူးလာမယ်အရက်ကိုကြိုက်လို့တောက်တယ်လူစိတ်ပျော်တတ်လို့တောက်တယ်လူတောက်ပလိုက်မယ်အရမ်းများများဟာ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 အကူကြီးအကူကြီးဘယ်တော့ဒီရက်တွေကိုတောက်ဘူးလို့တော့ဘိုးတော်ကမတောက်နဲ့မင်းကိုစိတ်နာလို့တောက်တယ်ဟင်အကူကြီးမြောက်ဘယ်တော့ကံပြောဘူးလို့တော့ဘိုးတော်ကမပြောနဲ့မင်းကိုစိတ်နာလို့ပြောတယ်အဲ့ချိန်မှာမင်းသမီးကပြောဦးလဲဆိုပြီးတော့ပါးကို18ချက်စိတ်ရိုက်မယ်ဟာဒီခန်းလေးတော့ဆရာပဲသိဦးဆောင်ကြလဲငါတပည့်ဒီလောက်ညံ့မယ်မထင်ပါဘူးကွာကိုပါတော့ကိုကြည့်ချက်လုပ်လိုက်ပါမမေ့လိုက်ကွာညီမလေးပါးရိုက်တဲ့ခါအတကုံရိုက်နော်ဟင်ပါကွဲရုံနဲ့မဟုတ်ဘူးအတကုံလွှဲရတဲ့ခေါင်းကြီးပြန်ပြတ်တော့ပါသွားပါစေသူ့အိတ်ထဲမှာခေါင်းအပူသုံးလုံးပါသူတို့ကခေါင်းမျိုးတွေသူတူမလေးကိုစခိုင်းတာရပြီနော်ညီမလေးရိုက်ညာလည်းနဲ့ရိုက်တော့ဘယ်ဘက်လည်းနဲ့မရိုက်နဲ့နေတို့ဘယ်လက်ကငပီဟိုးနိုင်စားဟိုးနိုင်နော်ပါပါငပီလောက်လည်းမနိုင်စားလောက်လည်းမငံမအောင်ရှားမယ်နော်တကုံနော် 5 4 3 1 go အကိုကြီးပဲရှောက်သွားနေရတယ်ပါမတော့မစိုးရသေးဘူးနေရတော့တော့ထိတ်ကပိတ်ထားတယ်တခြားဘက်တော့ဘေးပေါက်ကတော့ပန်းထုတ်ပလိုက်တော့ไปโฟดูดวงกูเอี้ยวไม่ได้หรอกไม่ตอดหรอกตอดดิตอดให้ลุกเลยมั้ยลุกไม่สิลุกไม่สิเอ้ยอย่าตัดนะใส่ผิวได้หรอกไม่ตอดหรอกตอดดิลุกเลยมั้ยลุกไม่สิตู่เจ้าก็ดีดิลุกไม่สิโมเปียก็ดีแล้วลุกไม่ได้โมเปียก็ลุกไม่ได้อะล่ะแม้น้องอ่ะดีมาย้ายนี่ล่ะเนาะอนาคตมาหมดปูเดชาละเอ้ยเอี้ยวใจหรอกตอดเลยดูเสียเปียวได้แล้วตอดแล้วตอดปลายแม้อย่าๆๆอูงงงงงงกุ้ยยัดดิตอดล่ะเปียนมีล่ะเอ๊ะๆว่าดาวดาวดีวดีวดาบ่รู้ดิกะบ่ราวล่ะปี่หยองเปียวปี่หยองเปียวย้ายเลยมั้ยเดี๋ยวปี่หยองเปียวเอเบ้ว่ายัดดิตอดกูโหลเลยโหลว่าไม่ตอดไปเนี่ยอะกูแลไม่ตอดหูโอเคเล่าเลยมั้ยမင်းသမီး तू อ่ะလေအရရမ်းမှုနေတော့ तू ပြောချင်တာပြောပါမယ်ကိုကရိုက်ဆရာရှိတဲ့ဆက်ချစ်ဆိုင်ပဲရိုက်ဟာမဟုတ်လေခွေးထိမ့်မိတာမဟုတ်လေဟဲ့မကြတဲ့ဘာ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 ရှိုက်ပါမရဲ့ရဲ့လေစမ်းပါမြဲ့ညမချင်တဲ့ဘေးဦးဆိုရင်အကိုကြီးညတော့ဟောဒီမှာတစ်ဖက်ချင်နေတယ်ရိုက်လိုက်စမ်းပါမြဲ့ရိုက်လုံးကလုံးကလားမင်းပထွေးရထိတာကွာဟောမသိจิตตดาศีลป้องดูครับเนี่ยจนกีตซัสโซเคมวนเยตาซีเซนเปเสร็จไล่ได้ละเพียงจางุ๊ดดูสุดะเสร็จเพียงมางุ๊ดดูเพียงมางุ๊ดดูเคบ่เปียวดิโดละบ่เปียวเฮ้แกตะมี้ป้องนั่นน่ะเล่นส่งเลยไปได้ล่ะสิเด้ตะมี้เนาะนะเลยอะมาไปเอาแล้วไอ้ทุไปมาซุไปเอาแล้วอ๋อลาบาลาบาลาบาผู้เชียร์ซาไปတော့เล่นส่งปิสิริเล่นขันนี่นะเนาะမပြောင်းရင်လာပဲတော့ပြန်ပြန်တော့မှကိုခင်လိုင်းတို့ကိုဒိန်းတော်တို့မိုးပြေမောင်တို့ရော့ဆိုလို့ကတော့မယူဘူးလားဘာစောင့်ယူမှာမို့ဆက်မနိုးပဲစောင့်နေမယ်ကဲခုနအထုတ်ကလေးအထုတ်ကလေးပြေးမပြေးဟိုမှာလာပြီလာပြီလာပြီကျွန်တော်တို့လည်းညနေတုန်းကနော်အာကျွန်တော်တို့တကယ်ချင်းမြောက်ကိုနေပြီးတော့အေးအေးပိုးတယ်မတူမကျူမြေမှာနော်ရွှေမြိုင်ပိုးတယ်ဆိုင်ရနေပစိုးတယောက်တည်းကျွန်တော်အိမ်ခေါ်ွားတယ်ဟုတ်တယ်အိမ်ခေါ်ပြီးတော့လူလေးလေးမရှိအကုန်လုံးပစိုးတွေပေးတယ်ပစိုးတွေတေချာဖြန့်ကြည့်တော့အထက်စင်နေလဲအလကနာတာပါတကယ်ပေးလိုက်တာပါကျွန်တော်ပိုးခေလိုက်ဟို AIDS ကဲသမီးဒီဇိုင်းလားဒီဇိုင်းနာကိုမျိုးလိုင်ရသမီးတွေဗရာစီယာနှစ်ထဲနော်ဝစ်ဆုံးလေးဟဲနောက်ပြီးတော့ကျွန်တော်တို့စိန်ဝေဖူးဖိုးတဲ့တက်ကလည်းပစိုးထဲစီပေးသေးတယ်ဒီနေ့ပစိုးနဲ့ထဲစီရတယ်နော်ကဲသမီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မွန်ပြေအခုလို့စကိုင်းမျိုးကြီးကိုတကယ်ကိုထူးခြားလိုက်ထူးခြားတဲ့ပွဲပါစကိုင်းနှစ်900ပြည့်ပွဲမှာမွန်ပြေတို့အနုပညာနဲ့ပါဝင်ခွင့်ရတဲ့အတွက်လူချင်းမင်းများအားလုံးကျေးဇူးတင်လိုက်သူများအားလုံးအားလုံးအားလုံးကျေးဇူးတင်ပါတယ်လို့ဒါပြင်သမီးကပြတ်ဆက်ကအောင်ဟုတ်တယ်မဟုတ်ဘူးအော်ပရာကြီးကအောင်ဟုတ်ပြီဟာဒီ
မပြေလေးအောင်ကနေပြီဆိုတဲ့ချင်းလေးနဲ့မပြေလေးအောင်ကနေပြီဘုရင်ရင်နဲ့မိวะဟုတ်လားမပြေလေးအောင်ကနေပြီမဟုတ်ဘူးလေအမင်းမြတ်တာတဲ့အေးမင်းဘလောင်းမလဲနဲ့ဟုတ်လားကဲသမီးပြိတ္တရတောင်းမှန်နေပါတယ်မိုးပြင်းမတ်တရက်ပြပါတဲ့နော်မတ်တရက်နေလေဟုတ်လားဟောမသိမတ်တရက်နေမှာကဲဟုတ်ပြီပြိတ္တချီကိုနှုတ်ဆက်ပါမယ်ရှင်အေးဟုတ်ပြီသမီးကဲမုတ်ကြီးငေငေဟိုစင်ခါချုံမိုင်မိုင်ကကွေအမေတီတီမိုးပြီလေအရွေရောက်ခါကောင်းလဲဆိုရဲ့နော်ညနေခိုင်းရပြီအမှုပညာဆိုလေတိမ်မယောင်နဲ့ကလွယ်မယောင်ခက်တာစကားအဆိုးအထာတုံးမှငါတင်မတီးတာပြီးမတက်တာဟုတ်ပါဟုတ်ပါအေးအေးဆရာနဲ့အခါနီးနီးပရခန်အမေမြစ်တာနားလေလားယာကျုံးစားလို့ကြာကြမ်းမှတ်တာတင်အေးချေခေါတာပေးညာပြောင်းတန်ခေါင်းရဲ့ကိုယ်လိုက်ပါမင်းသမီးတို့တက်အပ်ပြီတပည့်ရဆက်လက်ခံတည်ယူကြစမ်းတပည့်ဆရာကတင်ကြရဲ့လားကိုကစမိုင်းတကယ်တွေ့တဲ့ခလက်ထွေးအကရဲ့လေဟုတ်ပါဟုတ်ပါမမေဘောပြေအဘောပြေလက်ခုပ်တန်လေးချင်းမြင်နေပါအောင်ဗျာခံကောကာရီဇုံဟဲ့လေစီတီကာလာတုံမကျူလာလူရုံမောင်ထွေမကျူလာလူရုံမောင်ထွေချွေပူမြည်ရဲ့လေခွာပန်းရှာတဲ့ပြေလာလေချွေပူမြည်ရဲ့ခွာပန်းချာတဲ့เอามาเลยကဲလက်ခုတ်တန်လေးတွေလုပ်ပါဦးဒါပန်းသားအရှင်သမီးငါကြောက်လဲညီမသမီးလေးတို့ပေါ့ဆရာရွှေရုပ်ရှင်ရိုက်တော့လဲလွမ်းမင်းသမီးလေးဟုတ်ကဲ့မျိုးစုံရတယ်မှန်မှန်မှန်ချင်းနေလဲဆိုရဒါဒီနည်းဒီမှာဆင်းရဲလေးပါဟုတ်ကဲ့စိတ်မကောင်းလည်းမဖြစ်ပါနဲ့ဘာဖြစ်လို့တော့ပျော်ပွဲရွှင်ပွဲကြီးလုပ်နေတဲ့အချိန်မှာဟုတ်ကဲ့အာကုတ္တသတင်းလေးတစ်ခုကြားလိုက်ရတော့စိတ်မကောင်းလည်းမဖြစ်ပါနဲ့ဘာဖြစ်လို့လဲဒါကျင်ညာခိုင်းလို့ကျင်ညာရတာပါကျွန်တော်တို့စိတ်လည်းမကောင်းတစ်ဖွဲ့သားလုံးနဲ့စိတ်မကောင်းပါဘူးဘာဖြစ်လို့လဲဘူချိုးအောင်ဆန်းတည်သွားပြီဟာပါယောကလည်းကောဘာမှိုင်းလိုက်လဲဘယ်သွားအိတ်လဲခုမှသိရလားမသားကဲအငင်းသမီးငါမှအဲ့တောင်းဝင်ကြတာကကျွန်တော်တို့ရဲ့
မအကြီးလို့လည်းပြောလို့ရတယ်ကျွန်တော်လည်းဆရာသမားတွေပါဟုတ်ပါတယ်နော်ပရိသတ်တွေအများကြီးချစ်ခင်နဲ့သက်စွာအားပေးခဲ့ကြတဲ့အချိန်တုန်းကငင်းငင်းတော့အောင်မြင်ကြကြခဲ့တယ်မင်းသမီးကြီးနော်မမနန်းခင်မွေကဲလက်ခုပ်တန်းလေးနဲ့ချိုးဆိုပေးပါဦးခင်ဗျာအလကားရဲ့လက်ခုပ်ဒီပဲဒီကြဆာလုတ်ဖွေလို့ရတယ်ဗျာမမနာကြဘူးဒါဘလို့မြင်ချစ်တော့နိုင်နိုင်နန်းဆိုတော့ကောင်းပါလေဒီညင်ကဘုမတ်တမထားတယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့အရကြော်တဲ့မဲသမီးတွေမငားပါဘူးနော်ဘိုးပြမအောင်တို့မနှမ်းခင်မွေးတို့ကဲဟုတ်ကဲ့ဖွင့်ချလိုက်ကြဆိုရင်ဖွင့်ချလိုက်ဖွင့်ချလိုက်မာကြီးပိတ်ထားတဲ့တိတ်နေရခက်တိုင်းပေါ့ပါလေလေလူခင်လိုက်ရေညမကြီးဖွင့်ချလိုက်ကြဆိုရင်ကိုကိုကျန်သေးတယ်နော်မကျန်သေးရှင်ဖဲဖဲငဲငဲလုံးငါအရင်တော့ငါဟာရောငါမိုင်အမျိုးမျိုးလုံးပြီးတော့အာမဟုတ်လေဟုတ်လားတိတ်တိတ်ပုံပူခဲ့တာโอเคจำมาเนี่ยนะผู้ซาเยเสะมาปามงพิพีเนี่ยมิมิมิงลาสาวยาง่ามันไหนญาติยังจองกะดีล่ะโอเคญาติไม่ญาติยังจองกะดีล่ะเอาป่ะအလူရှင်ပထံကပေါ်လာရတော့ဗျာရှင်ကိုရှင်ပြူလာတော့ရှင်ပြူလာအာရှင်လူရကြောင်းခန့်နေလားမဲရှင်ကိုချိန်လူရဲဟုတ်လားချိန်လူရဲမလေးရေမကြီးနှစ်ခုနရာပြည့်စကိုင်းရွှေမြို့တော်ကြီးရဲ့ဟုတ်ကဲ့အနှစ်ခုနရာပြည့်တဲ့နေ့မှာအလူပညာရုပ်ရှင်သပင်ဂီတဟုတ်ပါအလူပညာညီကိုမော်တော်မများပောင်ဝင်စုစည်းပေါင်းစပ်လှုပ်ရှားအပ်တဲ့ကောင်းမြတ်တဲ့တမိုင်းတမိုင်းခပြီးမော်ခွန်တင်ခဲ့ပါပြီမကြီးနော်ဒီတမိုင်းရေးထိုးတဲ့ခါမှာတို့ညီကိုမော်တော်မတွေဒီတမိုင်းနဲ့မှာပောင်ဝင်ခွင့်ရတယ်ဝမ်းမြောက်စရာပဲမကြီးအဲ့ဒီခါမှာလဲပထမဦးဆုံးတို့အနေနဲ့အဖိုးနန်းတော်ရှင်ဆရာတင်ရေးခဲ့တဲ့အခုအမဆိုရတဲ့ချင်းကတော့ခစ်တိဝိတာခာ။အော်ဟုတ်ကဲ့ခင်ဗျ။နော်။အဲ့ဒီဝိတာခာတချင်းကလေပါတီမမြရင်ကိုသူ့တိတ်ချစ်တဲ့သူ့ရဲ့ကောင်လေးကဟုတ်ကဲ့။ငယ်ငယ်ကလေးကလေပါတီမမြရင်ကိုပိုးတာ။အော်။ပိုးတာလေပါတီမမြရင်ကိုမရအောင်မရဝဲနဲ့တခြားမိန်းမတယောက်နဲ့ရ။အဲ့ဒီမိန်းမတယောက်နဲ့ရတော့လည်းသူ့မှာသားလေးမွေးတယ်။အဲ့ဒီမွေးတဲ့သားလေးကတခါလေပါတီမမြရင်ကိုပြန်ကြိုက်။အော်။အဲ့တော့လေပါတီမမြိုင်ရဘလောက်နုနေသလဲကဲနုနေဘလောက်နနေသလဲဟုတ်ပါဟုတ်ပါအဲ့တော့အမကြီးကလည်းဘဲအရွယ်ရောက်ရောက်အခုဆိုရင်အသက်40ကျော်ပြီကဲအခုထိကောင်းမယ်တောင်ဝင်းဆွဲတဲ့အချိန်ထိမကြီးကကောင်းမယ်လှူရှားနိုင်ပြီအနုပညာလေးလှူရှားအသက်40ကျော်ပြီတမီးလေချာကြည့်ပါမပြတ်စည်းသေးပါဘူးရိုးရိုးတင်းတင်းကရင်3လနေအေးစေးပဲတပိုက်ဆိုရင်တပိုက်ပဲဒီမှာလာပြီမမတို့ကျင်ပါလေမောင်လေးတပိုက်မှာတော့မရတော့ဘူးအပြိုကြီးမလို့တပိုက်မှာဟဲ့ဒီတပိုက်ကြီးနားကြောဖြတ်မယ်ဟာဟာမလို့ပါနဲ့ကွာငါဖုန်းကြီးဝတ်ပါမယ်ဂျင်းအန်ဂျက်စိန်တိုင်းနဲ့ပိုးတဲ့တိုက်နန်းခင်မွေးအတွက်5000ဟုတ်ကဲ့လူရွှင်တော်တွေအတွက်5000ကဲခုန်ကြီးပါတယ်မကြီးကျေးဇူးအိမ်တမားတယ်တမားရဲ့တငယ်ချင်းမှာကျောင်းနေပဲမန္တလေးမြို့73ကျောင်းမှာကျောင်းနေပဲတငယ်ချင်းဟုတ်ကဲ့ခင်ဗျကြီးမြတ်အောင်ကျေးဇူးတင်ပါတယ်အဲ့တော့ဒါဆိုရင်တငယ်ကြီးချစ်စမ်းအတူဆိုရင်အဖွားကြီးကိုစိတ်ခုကလမ်းရှိအေးလာမလာမနာထုတ်လိုက်ပြေးလိုက်တယ်ပြန်ထည့်လိုက်တယ်ဟိုစိန်လောက်ကပြန်ပေးမလားလို့ကိုတငယ်ချင်းအဲ့တော့မေရှင်ကိုမေရှင်ကိုချိန်လို့ရဲဟုတ်ကဲ့ချိန်လို့ရဲဟုတ်ကဲ့လေအဲ့ဒီအကြည့်တွေပေါ့ငါဘူရာမထုတ်ကြီးမေးကြံခဲ့တာမင်းကနေရာကကြံနေကြပါကွာလိုင်းလိုင်းဟိုနေရာအလိုလူဟန်ကိုတဖို့ပြောင်းလို့
ဟုတ်ကဲ့ခင်ဗျာဟောအမကြီးကနတ်ခင်အေးဘွေကနမမမရလာကြည့်ဦးချမ်းတို့ကိုဝင်းမောင်တို့ဟုတ်ကဲ့တခါမိုးပြေတော့ခင်လည်းတို့ဒီနောင်လည်းပါတယ်ဒီကနေ့တော့ငါမောင်နေငါညီမတွေဘွေကိုလာကြည့်မယ်ဆိုပြတော့မိုင်းနတ်ခင်အေးလည်းလာကြည့်တယ်ဟုတ်ကဲ့ခင်ဗျာအဲ့တော့အမရအဖွားကြီးတက်တက်ဒီကောင်းမယ်လို့ วาดนาตะไม่เอาเลยกะเอาเว้ยเอ้อแม่อ๋อจีเอ้อสิบารีโกแลมาซวยละโอ้ตัวญาติโตตองเว้ยซวยตองเปยแม่ยิงกะมายิงกะมาดีบารีกะมาอลุเป้ไล่เปียงมาอลุตีเด้จ๊ะมาอลุชินีตอง อภิเษกรอเลยมาอภิเษกกะเนี่ยเฮ้ดีซาดาเมียบดุเจบดุเยเรโซราตะชิซายแล้วนะคะอาลองดีจอกดีกว่าอ๋อดีซาดาบดุเจบดุเยเรโซราจะมาอย่าตะชิซายแล้วนะคะอาลองดีจอกดีกว่า ချင်းလေးကလည်းသိကောင်းလေအဲ့လိုသချင်းတန်နဲ့ရရင်
ခင်နိုင်လဲတချင်းဆိုချင်တာကိုအသာနဲ့ကိုလူမုံမခံပါနဲ့ကွာတောင်းပန်ပါတယ်မင်းကတကယ်ကြီးอ่ะမင်းကလည်းခါတိုင်းဆိုမှာတော့မြန်မာလူတွေတချို့ပေးနေတာဟာငါလည်းနည်းနည်းဆိုချင်လို့ပါကွာမဆိုနဲ့လို့ပြောနေဟောမင်းကသူ့တဲ့တာမနာလို့ဆိုတော့အဲ့ဒါပဲတပိုးလို့ဆိုရစီကွာဘာဖြစ်လို့လဲမဆိုပါနဲ့ပြောနေတဲ့ပြိဿကြီးကျွန်တော်တချင်းဆိုတာကြားချင်လက်ခုပ်တယ်လေကဲလက်ခုပ်ကြီးရလူတွေပိုင်တတ်ကြောလက်ခုပ်ကြီးကပိုင်တတ်ကြလားမဆိုနဲ့တော့မယုတ်ပြောနဲ့တော့ဆိုမယ်ဘာဖြစ်လို့လဲဘာဖြစ်လို့လဲငါငါဆိုရမယ်လူရှင်တော်၄ယောက်ရှိတယ်ဟဲ့လေဘာဖြစ်လဲမင်း၄ယောက်ပဲဖောက်ဆိုလို့မရအောင်ဟာဆိုတော့ဘာဖြစ်လဲမင်းကဆိုရင်ဆိုမဆိုရင်နေတားလို့မရအောင်မရအောင်ဆိုဟမဲသူ့ပဲကြောက်နေရမှာလို့ဆိုရတယ်ဆိုအမလီကြပါရဲ့ဟဲ့အညီလေးမြန်မာတန်လေးပါမြန်မာတန်လေးကျွန်တော်မြန်မာတန်လေးတို့အကြိုင်းမဆိုတော့အတူလေးတို့ပေါ့ပဲတာတာတာကြီးပဲမိမိရဲ့ကျလာရောငါစတဲ့ဝီဦးလေးကိုတုံးလာတမင်းချက်ပြုံးစာတောက်လို့နေလာခဲ့တဲ့ရက်တွေလာတွေဒုံလုံးကသွားတော့ตาတွေသမီတွေအချစ်တွေရဲ့တူဝခဲ့တဲ့လေမိမိရဲ့မိမိရဲ့ကျလာရောငါစတဲ့ဝီဦးလေးကိုတုံးတမင်းချက်ပြုံးစာတောက်လို့နေလာကြာဘာလို့ရည်လာလဲဗျာကျွန်တော်အကောင်းဆုံးနေလူရှိလို့လေကျွန်တော်တကယ်တိတ်ချာအဲ့ဒါချင်းလို့ကျွန်တော်ရမ်းကြိုက်လို့ပါဗျာတကယ်တော့ကျွန်တော်စုံခွင့်ပြပါတယ်ချက်တတ်မဆိုအဲ့ဒါဆိုလဲကော်ဒါပိုက်ပဲဆိုလဲပြမယ်ကော်ဒါပိုက်ပဲဆိုလဲတော့နော်မာရီအဲ့ဒါပဲကိုရတာဗျာကဲမင်းသားလုံးပဲလူရှိကြွားခဲ့ပါခဗျာမင်းသားတကယ်လို့ရှိနေနေလာလုံးမဲ့လူဒီမှာလူတွေနေလာဟုတ်တယ်ကျွန်တော်တယောက်ပဲခွေးပါမရိုင်းလာကမရိုင်းလာရဲ့မင်းဘာလာလို့တာမဲလုံးနဲ့တော့ကျွန်တော်ဘယ်ကလူကြီးဟာသူ့ဘယ်ကလူကြီးလဲအသက်60ကျော်ပါပြီဩငါရက်ကအုပ်ထုပ်တဲ့လူအောင်မဲ့လို့ဟေ့ရတန်တော်တရားလာမို့အဝေးဘယ်အလားလဲတန်တော်မျိုးပြောမယ်ဘယ်မျိုးလဲပေါင်းမိဆွဲကြံ့ရက်လက်နဲ့တို့တို့လိုက်ပြီကြာလက်တို့တို့တယ်ကွေးတို့ကဖီဖီအဲ့ဒါတော့မိုးရွာလို့ချွန်လူတာလားချွန်လူတာတာပဲမနှောင်းနဲ့မနှောင်းနဲ့ဟုတ်မင်းကွေးတို့ကလာဟုတ်တယ်တရားတိုင်းတိုင်းတော်တွေနဲ့တူတဲ့အကိုကြီးနဲ့ကျွန်တော်တင့်ချင်လို့တွေ့ချင်လို့နင်ကြီးတော်တင့်ချင်လို့တန်တော်အကိုကြီးလာလာလာတန်တော်မှာရှိဟဲ့ဘာရှိဟမ်းမှာလည်းရှိတာပေါ့ဟမ်းချင်းဩဟမ်းချင်းကိုဒီလိုပြရတယ်လို့မင်းတို့ဘာလို့သင်တာလဲဒီလိုပြပါတန်တော်မင်းသားဖြစ်ပြီးရောမင်းသားဖြစ်ပြီးရောဟုတ်တယ်ပတ်စံနေအာပတ်စံကအပြည့်ဘမလေးရဝေဦးနဲ့တဲလို့ပတ်စံနေလားမိုးရေမိုးရေမင်းပြောမှလားကောင်းမလုံးနဲ့ဘာဖြစ်လို့တော့ဦးနောက်တဲ့ပြော်ပြီးဖင်နဲ့ဝင်သွားတယ်ဟဲ့မင်းပါလာလို့တော့လည်းပြောမင်းသားလာလျှောက်လာမင်းသားလာလျှောက်လာဟုတ်ဘာပဲတနာဖို့တော့ကောင်းပါလေဒီလိုချို့တဲ့အင်းသားချို့တဲ့လူအဲ့လိုမှပြောနေသောက်ခွက်ရိုက်ပြန်အလိုကြာဟာမမူလေတလားလေဆိုတာမလို့တာတီချီလို့လားပြိုင်တာပြီးခဲ့တဲ့ပွဲမှာပတ်ထံမှာရတယ်ဟဲ့ဘယ်နှယောက်ပြိုင်တာလဲတယောက်တည်းတယောက်တည်းပြိုင်တာပတ်ထံမှာရတာမင်းပြောမှလားခွေးသားရဲ့ကောင်းကောင်းလို့ကောင်းကောင်းလို့မင်းဘာပညာတတ်လဲတယောက်ဆောင်တတ်လားအစိုးတတ်လားပြောတန်တော့အစိုးတတ်တယ်ဟေးအစိုးတိုင်းလည်းတိုင်းရိုက်မယ်ဒါပဲဒါပင်နာဗမာလူမျိုးအဲဘာဖြစ်လဲဗမာတချင်းပဲရတယ်ဒါတဲ့ဗမာတချင်းလည်းကောင်းတယ်ငါတို့ဗမာပဲကြိုက်တာဟင်းတရတိန်တန်ရဲ့ဟင်းတရထုံးရင်ဟင်းတရထုံးရင်နေရောင်သလုံးမြန်မာလည်းဆိုတာဩငါတော့ဆရာလုံနေသေးတယ်ဒါပင်နဲ့တန်တော့ဒါနည်းနည်းလွတ်တယ်ဟောစာသားလေးမင်းထောက်ထောက်ပဲ။ဩစာသားမင်းထောက်ပဲကုကြီးမဲကုကြီးမဲ။ပါရမရရင်ဒါပဲပဲ။ဘာတော့သာမီဝဲပဲမဲ။
တော့ဘာတည်းဒါပေးမယ်ဆိုငါဖြင်းတလို့မဟုတ်ဘူးငါနဲ့လည်းအသုံးတယ်မှာမဟုတ်ဘူးကျန်တော့ခရာဦးလေမဟုတ်ဘူးလေမမရဲစေထုံးရင်သေးသွားပြီဟုတ်ပြီအဲ့တော့ဘာတချင်းဘာတချင်းလဲအသီးတရားအညာနှလုံးအသီးတရားအညာတစ်ခုအဲ့ဆိုပဲလောက်စားစားလာ1 2အရှိန်လူတွေလားဒီဘက်ကလူလေဖြတ်တော်မယ်ခဲ့ဆာလာမဲနေလို့ဒုက္ခပဲကောလောင်းနေအတန်နဲ့မထောက်နဲ့သိချင်းဆိုရဲ့ဆာလာဒီပဲထောက်မှနင်းစင်အားဆိုလို့ရပါဘူးငါတော့ပြန်ရန်တွေ့နေသေးတယ်ဟာလို့ကြတာပဲကောလောင်းနေပြီးတော့တညာညာပေးတဲ့တညာညာပေးတဲ့ပြီးတော့ရွာကျောင်းရွာကျောင်းပြီးတော့ခံများလဲစိတ်မတော့ငါလိုကြတာနေလေလေတော့ကုညီပါလို့ပြောအဲ့လေမျက်ခွတ်ပြင်းတော့တိုးပြာလူကြီးငါလူကြီးလေအတန်း60တော်ဟာရွာကျောင်းရင်းမီမီအသတိရနေတဲ့တငယ်ကြီးရတို့များငယ်ငယ်ရောငါရွာအဝေးလမ်းစီရနေလက်ချင်းရှက်ခါပြီးကလွာလာကကြောက်တက်လာကြတာရေမင်းနိုင်ပါမလားမင်းတို့ငါတို့ငယ်ငယ်တုန်းကလေလီးပါမဆိုတော့ဘယ်မဲ့ထော်တော့မပြိုင်ဘူးပေါ့ပြောင်းဖယ်သွားမလို့လဲအော်အင်းကဲတဘောပေါက်တဲ့ကျွန်တော်ပါမညာ9နိုင်လောက်ကငါပတ်စံပေးထားတာလာချိတ်ပေးပါတော့ခုမှလာချိတ်တယ်လူအထင်ကြီးအောင်လုပ်ထားတာမင်းကဘယ်ရောက်သွားကျွန်တော်တို့ကပကာသနာစုတွေပါတယ်ဘလို့မင်းကလည်းထိုးပေးမယ်ဒီနေ့ဟောက်ထိုးပေးမယ်အဲ့လိုဘာမဲမလို့လဲဘာမဲမလို့လဲအဲ့လိုမလုံးနဲ့ဘာဖြစ်လဲဒီနားမှာဒီဖြစ်သွားတာဘာဖြစ်လဲဘာဖြစ်လဲဘာဖြစ်လဲမင်းမမရိုင်းနဲ့ငါဘာလုပ်လို့တော့ပါလေဟာဟာရှိဟာအပါလေပါအော်ဒါမျိုးပါဇက်တဲရှာတယ်လို့မင်းမေလင်ရတယ်လား WAD ဖယ်လို့မှသားရဲ့ဟုတ်တယ်ဒေါသထွက်လာမင်းသားလာပါဆိုဘလို့ကောင်းနေလာမှမို့ကဲကဲကဲအချိန်လည်းမရှိဘူးမိုးပြင်းပြင်းမောင်းလဲအလဲတွေကြံသေးတယ်မနန်းခင်မွေးလဲကောင်းမယ်ကဲမင်းသားနောက်ဆုံးတရားဘလို့ရှိလဲလားရှိတက်ခဲ့ပါဟာမင်းကတောက်ပလက်ပြန်ပြီးထွက်လာနဲမိတ်တောက်ပလက်ပြန်စတိုင်နဲ့မလိုက်နဲ့နိုးစီနဲ့တရားနဲ့မိုက်ရကွာခရားကြီးဟာခရားရင်တို့ဖြစ်သွားမယ်လက်ဘချောက်ခတ်လိုက်ပါမနောက်နဲ့ကောင်းအောင်ပြောစက်သားအလုံးခွေးစားရဲ့ကအယိုးတွေကြောင်ချီသွားပြီမနောက်နဲ့ကောင်းအောင်မင်းကြောင်ရင်တန်ရကြောင်ကြောင်ရင်တန်ရကြောင်ရင်တန်ရမင်းကိုကြောင်ရင်ခန်းရိုက်ပေးမယ်တရုပ်ဆောင်နော်ဟုတ်မင်းပြောကြကျွန်တော်မောင်လူခွေးကျွန်တော်နာမည်လူခွေးပါဗျာကျွန်တော်နာမည်လူခွေးပါဗျာအေးကျွန်တော်ဖေရခွေးကြီးပါဗျာအဲစရီရှင်မျိုးတွေနင်းမေတခြားပြောမပြောဘူးလားမပြောမင်းသမီးနဲ့ဟုတ်ဟုတ်ပြောမပြောကျွန်တော်ဖေရခွေးကြီးပါဗျာကျွန်တော်ဖေရခွေးကြီးပါဗျာကျွန်တော်တို့တစ်မျိုးလုံးခွေးတွေကြီးပါပဲဗျာဟာများလာပြီပါနော်မပြောရင်မပြောမယ်ကျွန်တော်တို့တစ်မျိုးလုံးခွေးတွေကြီးပါပဲဟာကျွန်တော်ချိန်ရှိတုန်းကြီးသွားစားလိုက်ဦးမယ်တစ်လုံးတစ်လုံးတော့ပါခဲ့ပါဗျာပြန်လာယူတဲ့ကောင်ကရပြီမင်းသမီးလာပါမင်းသမီးနဲ့ကမယ်မင်းသမီးမင်းသမီးကျွန်တော်မိုးပြင်းပြင်းမောင်းနဲ့တွေ့ရမှာဟုတ်တယ်ဟာမိုးပြင်းပြင်းမောင်းနဲ့တွေ့ရင်ကိုခန့်ကျင်တာတက်ကြတယ်ဒါလည်းသိတယ်သိတယ်ကျွမ်းနဲ့ကျွမ်းနဲ့လက်ဖြံနေတောင်းနေပါလေဟာသမီးလာသမီးမင်းသမီးလာသမီးသမီးလာခေါ်ရတာပဲပလာတာ200တန်းလောက်ရှိတယ်မင်းမျက်နှာလေဆန်ရလဲစီကစီနဲ့ဒါကြမလားဒီမလားအဲ့တော့မင်းသမီးဒါမင်းသား
မင်းနဲ့တူရမှာမင်းသမီးတူပဲဆိုးတော့မတရားသေးဘူးခွေးရနိုင်ကြီးခြင်းနေတယ်ဒါကြတော့ရိုက်မဲ့စကားလေးဟာတစ်ချိန်ကကောလိပ်ကျင်နေဝင်းနဲ့မေမေဝင်းတို့အကယ်ဒမီရလိုက်တဲ့ဟာဘင်လာတင်ဘင်လာနင့်မေဘင်လာတင်ဟိုအောင်တင်ဒီမှာလေးပြောရမယ်ပထမအကမ်းမှာအကိုကြီးရဲ့ညောင်ချင်မြို့ပြန်ပို့ပေးပါလားယင်ညောင်ချင်မြို့ပြန်ပို့ပေးပါလားယင်မင်းသားပြောမယ်ဒီပြန်မယ်ပြန်မယ်ဆိုတဲ့စကားကိုမပြောပါနဲ့မမြဝင်းဒီပြန်မယ်ပြန်မယ်ဆိုတဲ့စကားကိုကြားတဲ့ကိုကြီးရင်မှာခံစားပြေမာဓမြတိုက်